ဆောက်လီမြင့်ရဲ့အတန်ချန်နယ်ကိုအားပေးကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာဘရာလောကဇလန်းလေးတွေကိုတင်ဆက်ပေးရမယ့်အချင်းကိုရောက်ရှိလာခဲ့ပါပြီခင်ဗျာဒီကနေ့ညမှာတော့ဆိုင်းစီယာပါညိုကြီးရဲ့ကျောင်းမက်ဖွေရကောင်းမဲ့ပရာလောကဖြစ်ရမယ့်ဇလန်းလေးကိုရွေးချယ်တင်ဆက်ပေးလိုက်ပါရခင်ဗျာဟုတ်ကဲ့ဇလန်းလေးရဲ့နာမည်ကတော့ဂူဂူတေးရဲမဟုတ်ဘူးဟုတ်ကဲ့ပါခင်ဗျာဇလန်းလေးကိုမတင်ဆက်ခင်မှာကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ခဲ့ပြီးတင်ဆက်သမျှအားလုံးသိရှိနိုင်အောင်လည်းဘေးကခွန်လေးကိုနှိပ်ခဲ့ပြီးအားပေးခဲ့ကြပါဦးခင်ဗျာဟုတ်ကဲ့ဇလန်းလေးကဒီလိုဗျာရွှေစင်ဟဲ့တင်းခင်မနေပါနဲ့ငိုးချလိုက်ငိုးချလိုက်ပါတငယ်ချင်းရင်ရင်ဆိုသူကပြောလိုက်ပါတယ်ရွှေစင်မှာအန်ကိုချစ်ပြီးမြုံကမြေရီတွေကသူ့ရဲ့ဘာပြန်ကိုစီးစင်းလို့လာပါတယ်ဟုတ်ပါတယ်ရွှေစင်ဟဲ့နေခုလိုချိတ်ခင်စားနေရမယ့်အတူတူအားရအောင်အော်ဟင်းငိုးလိုက်ပါဒါမှခင်စားနေရရဲ့ဝေဒနာတွေထွက်ပေါက်ဖြစ်ပြီးတော့နေရင်ထဲမှာပေါ်သွားမှာပါဟာရွှေစင်ရဲ့တငယ်ချင်းဝင်းဝါဆိုသူကပြောလိုက်ပြန်ပါတယ်ရွှေစင်စီမှာရှိုက်တန်တခုညင်းသွားစွာထွက်လာတယ်သူတို့ကိုတစုံတရာကိုပြန်လဲပြောဆိုခြင်းမရှိ။သူမရဲ့မျက်ရည်ဝဲလျက်ရှိတဲ့မြုံဝန်းနှစ်စုံကတရင်ပေါ်ကိုကြိုလွန်ပြီးမိုးတိမ်တွေစီကိုရောက်လို့နေပါတယ်။ရွှေစင်းရင်နဲ့အသေးထဲမှာချက်ချင်းဖြစ်ပေါ်လာတာကသူကိုယ်တိုင်မိုးတိမ်တွေလိုလင်မျောနေခြင်းနဲ့အဲ့ဒီအချိန်မှာမိုးတိမ်တွေလင်မျောနေရကိုတွေ့လိုက်ရတယ်။ရွှေစင်းငိုချင်လာမိတယ်။ဘလို့ငိုရမှာကိုအစအနရှာဖွေလို့မရဖြစ်လို့နေပါတယ်။အခန်းတကောဝတ်မှာရက်ပြီးသမီးရွှေစင်းအဖြစ်ကိုလုံဆုံးမှမခံစားနိုင်တဲ့မိခင်တော်စိုးရင်ပါသူကိုယ်တိုင်ကပဲမျက်ရည်တွေစီးကြလာကြောင်းသူ့ရဲ့လက်ဘွားနဲ့တုတ်လိုက်ပါတယ်။ရွှေစင်းနင်ခင်စားနေရတာငါတို့သိပါတယ်ဟာ။နင်အဲ့ဒီလူကြီးနေရာတက်ဆိုင်ငိုလိုက်ပါ။ငိုချူလိုက်ပါတငယ်ချင်းရဲ့။ရင်းရင်ကပြောလိုက်ပြီမဲ့လေ။ရွှေစင်းမှာမူလအတိုင်းတင်းပြီးကြိတ်ခင်စားပြီးတော့မိုးတင်တွေကိုသာကြည်နေမိတယ်။ကဲပါတငယ်ချင်းရဲ့။စိတ်ကိုဖြည့်ချလိုက်ပါ။စိတ်တင်းတာတော့နေမဲ့ဒုက္ခရောက်မှာ။ဝင်းဝါကရွှေစင်းရဲ့ပခုံးလေးကိုရွရွစွာဖက်လိုက်ပြီးပြောလိုက်ပါတယ်။ရွှေစင်မှာတုတ်ပြန်ပြောဆိုခြင်းမရှိဒီနောက်ရင်ရင်နဲ့ဝင်းဝါတော့မှာတယောက်မျက်နှာတယောက်ကြည့်ပြီးမတိုင်မင်ထားပဲနဲ့တပ်ပြင်းတွေချလုပ်နေပါတယ်သူတို့နှစ်ယောက်မှာတငယ်ချင်းရွှေစင်ရဲ့အဖြစ်ကိုကြည့်ပြီးတော့လူမိုးစိန်မောနဲ့ပဲဖြစ်ကုန်ကြတယ်ဒီနောက်အခန်းတကားဝတ်မှာရက်နေတဲ့ရွှေစင်မိခင်ကိုသူတို့နှစ်ဦးဘလို့မှမတတ်နိုင်တော့ဘူးဆိုတဲ့သဘောနဲ့ကြည့်ပြီးရနာဝင်းဝါကရွှေစင်ရဲ့လက်မောင်းလေးကိုအသာကမ်းလိုက်ပြီးရနာအဲ့ဒီနေရာကတာပြီးထွက်သွားပါတယ်ခဏကြာတဲ့အခါရင်ရင်လေရွှေစင်ကိုစိတ်မသက်သာစွာနဲ့ကြည့်ပြီးတော့ဝင်းဝါတော့ကိုထားပြီးလိုက်သွားပြန်ပါတယ်။အခန်းထဲမှာရွှေစင်တအူးသေးတာကြံရိတ်ခဲ့ပါတော့တယ်။မိခင်တော်စောယူမှာရင်ရင်နဲ့ဝင်းဝါကိုသမီးတို့တငယ်ချင်းရွှေစင်ထမင်းမစားဘဲနေရ3ရက်လောက်ရှိသွားပြီ။ဆိုပြီးတော့ဖုန်းဆက်ခေါ်လို့ဝင်းဝါနဲ့ရင်ရင်တို့မှချက်ချင်းရောက်လာကြခြင်းဖြစ်ပါတယ်။ဝင်းဝါနဲ့ရင်ရင်တို့ကရွှေစင်မိခင်ကိုတွေ့ပြီးတော့အေကန်းစီကိုထွက်လာကြတယ်။ရွှေစင်မှာမိုးတင်တွေကိုကြည့်ရကမျက်ရည်တွေစီးစင်းလာပြီးရှိုက်တဲ့အချို့ပေါ်ထွက်လာတယ်။ဒီအခါရွှေစင်ရဲ့နှုတ်ပြမှာမယုံဘူးဆိုတဲ့စကားကိုပြောလိုက်ပြန်တော့ခေါင်းနဲ့မျက်နှာအပ်ပြီးအတံမတက်ပဲရှာကြီးတငငင်းနဲ့ငိုကြွေးလိုက်ပါတော့တယ်။အဲ့ဒီအချိန်မှာပဲမိုးကစတင်ရွာလာပါတော့တယ်။ရွှေစင်ဘာကြောင့်မိုးရီတဲ့ပြေးလွှားနေရခြင်းကိုသူ့ကိုယ်တိုင်ပင်သိရှိဖို့မပေါ်ပါဘူး။မိုးရီတဲ့ ठी မပါပဲလမ်းလျှောက်ရတာရွှေစင်လုံးစုံမှပျော်ရွှင်သူဖြစ်ပါတယ်။မိုးရသည့်ကာလတွေရွှေစင်ဘယ်တော့မှ ठी ကန်လေးအလေးချင်းမရှိ ठी ကန်ရမှာပြင်းလို့ရလို့မဟုတ်ပါဘူး။မိုးရွာထဲမှာလွတ်လပ်စွာသွားလို့ရစေကူကြောင့်ပဲဖြစ်ပါတယ်။သူ့ရဲ့စေကူကဝိတုဆန်နေလို့တငယ်ချင်းတွေကပြောကြပြီးမလဲ။အဲ့ဒီအပြောကိုကြည်ကြည်နဲ့နဲ့ကြီးကိုခံယူလိုက်ပါတယ်။ဒီလိုမိုးရီထဲမှာထီးမပါပဲလွတ်လပ်စွာသွားနေရင်ကရွှေစင်မိုးကူကူနဲ့တီးခေရပြီးရနာ။မိုးကတဦးထဲမှာဟော။လေကူပါအဖို့ခိုးလာတဲ့အတွက်ရွှေစင်ပြေးလွားနေတဲ့မလဲမကင်ကတစ်ပင်ကြီးကလေတစ်ချက်အဝေးမှာမြေကြီးပေါ်ကိုဝုန်းဆူတဲ့အတန်နဲ့အတူပြိုကျသွားပါတယ်။အဲ့ဒီလိုမြင်ရပြီးမလဲ။ရွှေစင်ကြောက်လန့်စရာလို့မထင်တချက်လေးပဲကြည့်လိုက်ပြီးရနာမိုးရီထဲမှာဆက်လက်ပြင်းနေတစုံတစ်ခုသတိရဟန်နဲ့ခြေစုံကိုရက်ပြီးရှင်းတော့တောင်မြောက်ကိုကြည့်လိုက်မိပြန်တယ်သူဘယ်ရောက်နေပါလဲရင်ထဲမှာပြောလိုက်မိတယ်အဲ့ဒီအချိန်မှာဟေ့လို့အော်ခေါ်တဲ့ကြောင့်ရွှေစင်စက္ကနဲလေးကြည့်လိုက်တဲ့အခါသူလို့နှုတ်မအတန်ထွက်ပြီးရွှေစင်ကသူ့ကိုလက်ပြပြီးဟေ့ဆိုပြီးပြန်နှုတ်ဆက်လိုက်ပါတယ်သူကရွှေစင်နဲ့ခက်လန်းလန်းဝေးတဲ့နေရာရဲ့တောင်ကုန်းလေးပေါ်မှာဖြစ်ပါတယ်။သူကအညိုရောင်ရှက်အင်းကြီးအကွက်လက်တူလေးကိုဝတ်ဆင်ထားပြီးအောက်ပိုင်းကဂျင်းမောင်းမီကိုဝတ်ဆင်ထားတယ်။ခေါင်းမှာရှာရိုချင်းအုတ်ထုတ်လေးကိုစောင်းထားပါတယ်။အဲ့ဒီအချိန်မှာမိုးမှာလုံစုံမှရွာကောင်းလို့နေပါတယ်။သူရှိတဲ့တောင်ကုန်းလေးကိုသွားမယ်အဖြစ်မှာသူကမလောင်နဲ့မလောင်နဲ့ဒိုးလာခင်မယ်ဒိုးလာခင်မယ်အဲ့ဒီကပဲစောင်းနေ။ဆိုပြီးတော့တောင်ကုန်းလေးပေါ်ကနေအော်ပြောလိုက်တာကြောင့်ရွှေစင်မှာခြေလန်းတွေရက်ပြီး
သူတောင်ကုန်းလေးပေါ်ကဆင်းရလာကိုစောင့်နေပါတယ်။အိုးဆိုပြီးရွှေစင်းစီမှာပေါ်ထွက်လာပါတယ်။သူကတောင်ကုန်းလေးပေါ်မှာပြေးဆင်းလာတာ။ချော်လဲမဲ့အပြူသူရိမ့်ရိမ့်သွားတဲ့အတွက်ရွှေစင်းကြည့်နေကစိုးရိမ်မှုတွေဖြစ်ပေါ်လာခြင်းနဲ့အတူအတန်ထွက်လာခြင်းဖြစ်ပါတယ်။ဟေးဟေးဖြည်းဖြည်းစင်းလမ်းချော်နေတယ်။ဆိုပြီးတော့စိုးရိမ်မှုအထုထိတ်ကိုရောက်နေရကြောင်းသူ့ကိုရွှေစင်းကအော်ပြီးတတိပေးလိုက်ပါတယ်။သူကလင်းနေမိုးတို့အားပြိုင်နေကြတော့ရွှေစင်းရဲ့အတန်းတေးသေးလေးကိုကြားနိုင်စွမ်းမရှိပါဘူး။သူကလည်းရွှေစင်းကိုတွေ့လိုက်ရလို့ရွှေစင်းအနာကိုရောက်ချင်တဲ့စိတ်ကဇောထနေလို့တားပြေးစရာ။ဟဲ။ဆိုပြီးအတန်းတွေနဲ့အတူသူကတောင်ကုန်းပေါ်မှာခြေကျော်ကျပြီးလွန်စုံးမနေတဲ့ကြောက်ကြီးလေးကိုကြာတော့ပါတော့တယ်။အမလေးသူသေးပါပြီ။ဆိုပြီးတော့ရွှေစင်းအတန်းတွေကြီးနဲ့အော်လိုက်ပါတော့တယ်။သူမသေးဘူး။သူမသေးဘူး။နင်တို့ဘာရီလာပြောနေရလဲ။ तू မသိဘူး။မဟုတ်တာရီလာမပြောချင်နဲ့။ तू တည်ရဲဆိုငါမယုံဘူး။ငါမယုံဘူး။ရွှေစင်ကအကြောက်ခံအော်ပြောလိုက်တာ။သူတို့အိမ်ဝင်းရတာမှနားနေရငက်တကောင်မှလမ်းပြန်ပြီးထပြန်တော့ပါတော့တယ်။ဝင်းမွာရဲ့ငါနှလုံးသားရီတစားစီဖြစ်အောင်ဘာလို့မဟုတ်တာရီလာပြောနေရလဲ။နင်တို့ပြောတာတွေကိုငါတခုမှမယုံဘူး။မယုံဘူး။ဆိုပြီးတော့ခေါင်းနဲ့မျက်နှာအပ်ပြီးငိုရှိုက်နေပါတော့တယ်။ဆိုပြီးဝင်းဝါစီမှာတက်ပြင်းချတဲ့ကြားလိုက်ရတယ်။တငယ်ချင်းရွှေစင်အဖြစ်ကိုမခင်စားနိုင်တာကြောင့်ရင်းရဲမှမလိုက်လာပါဘူး။ဝင်းဝါရဲ့နင်သွားချင်နေဆိုရင်တော့ပါ။ငါတို့ရွှေစင်အဖြစ်ကိုမမြင်ရဘူးဟာ။ငါသူ့ကိုတိတ်တနာတယ်။သူ့ကိုကြည့်ပြီးငါဘာငိုချင်းလာတယ်။ငါမလိုက်ပြရစီနေတော့။ဆိုပြီးတော့ရင်းကပြောတာကြောင့်ဝင်းဝါမှာတအိုရဲရွှေစင်စီကိုလာခဲ့ရတယ်။မယုံဘူး။မယုံဘူး။ဆိုပြီးတော့ရွှေစင်ကမျက်နှာနဲ့ခေါင်းကခေါ်လိုက်ပြီးပြောလိုက်ပြန်ပါတယ်။ဒီနောက်မိခင်ဖြစ်သူဒေါ်စောယူကိုမြင်လိုက်ကြနဲ့။အမေအမေဆိုပြီးရွှေစင်ကမိခင်ကိုပြေးဖက်လိုက်ပါတယ်။မိခင်ကလည်းသမီးဖြစ်သူကိုပြန်လဲဖက်ထားလိုက်ပါတယ်။ဒီနောက်ရွှေစင်ကအမေသူတို့ကသူ့တည်ပြီးလို့ပြောကြတယ်။မဟုတ်ဘူးမဟုတ်ဘူးလားမဟုတ်ဘူးနော်။သူမတည်ပါဘူးနော်အမေပြောလိုက်တာမိခင်ဖြစ်သူမှသမီးအဖြစ်ကိုကြည့်ပြီးတော့လုံးစုံမှကြေခွဲပြီးမြန်ဝုံးမှမျက်ရည်တွေကပါးပြင်ပေါ်ကိုစီးစင်လာပါတယ်။အော်သမီးလေးရဲ့ဝမ်းနေမှုပြုတ်တက်ပြီးညှိတွားလိုက်မိပါတယ်။အမေအဖေကသူနဲ့သမီးကိုသဘောမတူလို့သူတည်ရဲဆိုပြီးအမေတို့သမီးတို့ညာပြောကြတာမဟုတ်လား။သူတကယ်မတည်ဘူးမဟုတ်လား။ပြောပါအမေရဲ့သမီးကိုအားမနာပါနဲ့ပြောပါအမေရဲ့ဆိုပြီးတော့ရွှေစင်ကမိခင်ကိုတတွတ်နဲ့မေးတော့မိခင်ဖြစ်သူမှသမီးအထက်ဘလို့စကားကိုပြောရမယ်ဆိုတော့လက်ငယ်ချက်ချင်းစကယ်လုံးရှောက်ပြေးလို့မတွေ့ပဲသူ့စီမှာတပြင်းလေးလေးတွတ်တွဲကြီးချားလိုက်မိပါတော့တယ်ရွှေစင်ကမိခင်ကိုစိုက်ကြည့်မိတယ်မြုံမှမျက်ရည်တွေကိုတုပ်လိုက်တယ်မိခင်ဒေါ်စောယူမှသူ့ကိုစိုက်ကြည့်နေရကြငါသမီးလေးဘာများဖြစ်သွားလဲလို့စွန့်ရင်စင်းနဲ့ပြန်ကြည့်မိတယ်သားမီးနှစ်ယောက်ဖြစ်နေတဲ့အဖြစ်ကိုတစုံတရာဝင်ရောက်ပြောဆိုခြင်းမရှိဘဲငေးမောကြည့်ပြီးစိတ်မောကြက်လာပါတယ်ဒီနောက်ဝင်းဝါလည်းတပြင်းချားလိုက်မိပြန်တယ်အမေအမေရဲ့ဆိုပြီးရွှေစင်ကဒူးတော်ပြီးစုံစဲပြားထိတ်မှမူပြီးသမီးတို့အခြေခြေကိုမခွဲပါနဲ့အမေရဲ့ငိုတဲ့နဲ့ပြောလိုက်ပါတော့တယ်။အိုးမဟုတ်တာကွယ်သမီးနဲ့သူကဆိုပြီးမိခင်ကဆက်မပြောရတာကြောင့်စကားကိုရက်လိုက်တာနဲ့ရွှေစင်ကအမေသူတည်ရဲ့သူတည်သွားပြီလို့ပြောမလို့မဟုတ်လား။သူမတည်ဘူး။ညတော်ကတော့သမီးနဲ့သူဖုန်းထဲမှာစကားတွေပြောပြကြတယ်။သူပြန်လာတော့မှားတယ်ဆိုပြီးတော့ပြောလိုက်ပါတော့တယ်ရွှေစင်အိပ်ပျော်ကားစားရှိသေးတဲ့အချိန်မှာမြားနယ်လာတကြံတီးလုံးအတန်းနဲ့ဖုန်းခေါ်တဲ့မြည်လာပါတယ်ရွှေစင်မျက်လုံးမပွင့်ပဲဖုန်းကိုပါနာခဲ့ပြီးတော့ဟယ်လိုလို့ပြောလိုက်ပါတယ်တပတ်ကဖုန်းတန်ကပြောလိုက်တာရွှေစင်မှာမျက်လုံးတွေပြူးကျဲသွားပြန်တော့ကိုဆိုပြီးတော့ဝမ်းသာအားရပြောလိုက်ပါတယ်တပတ်ကပြောလိုက်တော့တော်ပါအခုမှလာချွဲမနေနဲ့မနေ့ကဖုန်းဆက်မယ်ဆိုပြီးဘာလို့မဆက်တာလဲဆိုပြီးတော့ရွှေစင်ကကိုယ့်ရဲ့အနေအထားပြောင်းပြီးအပြစ်တင်စကားပြောလိုက်ပါတယ်ဒီလိုနဲ့တပတ်ကပြောလိုက်တော့ကိုကိုရဲ့တိတ်လွမ်းတာပဲတိလားရွှေစင်ကပြောလိုက်ပါတယ်တပတ်ကပြောလိုက်တာရွှေစင်ကဟမ်တော့ပါမယုံပါဘူးဆိုပြီးတော့ပြည့်ပြည့်ချွတ်ချွတ်လေးပြောလိုက်ပါတယ်တပတ်ကပြောတော့ရုံးမတဲ့ကိုကိုရဲ့ရွှေစင်ကချစ်လို့စားတာကိုကိုအချားမင်းကလေးတွေနဲ့မပတ်သက်ဘူးဆိုတာလေးရှုံနေပြီးတော့ကိုကိုရွှေစင်ကိုဘလောက်ချစ်တယ်လဲဆိုတာလေးသိတယ်။ဒါနဲ့မင်းကကိုကိုဖုန်းဆက်မယ်ပြောပြီးဘာလို့မဆက်တာလဲ။အဲ့ဒါတော့ရွှေစင်ကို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 စိတ်ဆိုးတယ်သိလား။
ဆိုပြီးတော့ရွှေစင်ကပြောလိုက်ပါတယ်တဖက်ကပြောလိုက်တာဟဲ့ကိုကိုဖုန်းဆက်တယ်ဟုတ်လားဘယ်ကြီးကဆက်တာလဲဆိုပြီးတော့ရွှေစင်ကမေးလိုက်ပါတယ်တဖက်ဖုန်းကပြောလိုက်တာည9နာရီဟုတ်လားအဲ့ဒီအချိန်ဆိုရင်ရွှေစင်ဖုန်းပွင့်တော့ရင်အခွေထိုင်ကြည့်နေတာဘဲမှလည်းမတော်ဘူးဆိုပြီးတော့ရွှေစင်ကပြောလိုက်ပါတယ်တဖက်ကပြောလိုက်တာကြောင့်ရွှေစင်ကကိုကိုဖုန်းဆက်တာခလုံးမရဘူးဟုတ်လားဆိုပြီးတော့ပြောလိုက်ပါတယ်တဖက်ကပြောလိုက်ရမှာဟဲ့ကိုကိုပြန်တော့မယ်ဟုတ်လားတဖက်ကဖုန်းမှာပြောလိုက်တော့တကယ်လားလို့ရွှေစင်ကတေးချောင်းထက်မေးလိုက်ပါတယ်ဝမ်းသာလိုက်တော့ကိုကိုရဲ့ကိုကိုကိုအစိုးကြီးကလေးကရွှေစင်ပြောတာပဲကိုမြမပြီမှာပဲလောက်ကန်စားတော့ရင်ရပါတယ်လို့အခုတော့နိုင်ငံချောက်အထင်မကြီးတော့မဟုတ်လားကဲပါလေဒါရီထားလိုက်ပါတော့ကိုကိုဘယ်လဲတော့မြမပြီကိုပြန်လာမှလည်းဆိုပြီးတော့ရွှေစင်ကမေးလိုက်ပါတယ်တဖက်ဖုန်းကပြောလိုက်တာမင်းကိုကိုပြက်ကရင်ကြီးလိုက်အောင်မယ်ဆိုပြီးတော့ရွှေစင်ပြက်ကရင်ကိုကြီးလိုက်တယ်ဒီနော်ဟယ်လိုကိုကိုမနေ့ကကိုကိုဖုန်းဆက်မယ်ဆိုပြီးရွှေစင်တော့ပြက်ကရင်ကနံပါတ်တွေကိုစော့ပြင်းနေချစ်ထားတယ်တရက်ရှိလာ2001လေဒီနေ့က2ရက်ရှိလာ2001ကြာပရင်းနေလေကိုကိုပြန်လာမှာက9ရက်ရှိလာ2001ပေါ့ဟုတ်လားကိုကိုရွှေစင်ပြောနေမယ်နော်ဆိုပြီးတော့ပြောလိုက်ပါတယ်ဒီနောက်တစ်ဖက်ဖုန်းကပြောလိုက်တော့ကိုနိုင်ကိုကိုလို့ရွှေစင်ကပြောလိုက်ပြီးရင်တော့ဖုန်းပိတ်လိုက်ပါတော့တယ်ရွှေစင်ကပြက်ကရင်ကိုထက်မယ်ကြည့်လိုက်ပြီးရင်တော့ကိုကိုပြန်လာမှာက9ရက်ရှိလာ2001လို့တဦးလေးပြောဆိုပြီးပြက်ကရင်မှာသူပြန်လာမယ့်ရက်ကိုစော့ပင်နေအမတ်သားတခုချက်ထားလိုက်ပါတော့တယ်မိုးဖွယ်ဖွယ်လေးကြလာကြရွှေစင်လုံးစုံမှပြောရွှင်လို့နေပါတယ်ဒီနောက်ကိုရွှေမိုးကဖွယ်ဖွယ်လေးကလည်းအတော်လေးရောလာကြတငယ်ချင်းတွေကိုမဆောင်တော့ပဲတူတယ်မိုးရီတွေကိုထိမဆောင်ပဲထွက်လာခဲ့ပါတော့တယ်ရွှေစင်ကအခုလိုမိုးရီတွေမှာလွတ်လွတ်လပ်လပ်တောလာနေရတာကြောင့်လုံးစုံမှပဲကြည်နူးလို့နေပါတယ်မိုးရွာရင်မိုးရီချုံးမယ်မေမေလာရင်နှုတ်ဆုံမယ်ဖေဖေလာရင်အုံးသီးခွဲစားမယ်ဆိုရတီးစာသားလေးကိုကလေးဘွားကအိုဟစ်ပြီးဆိုပြီးတော့မိုးရီတွေမှာပြေးကစားခဲ့ရတယ်လို့အခုအဲ့ဒီသချင်းကိုတီးဆိုချင်နေပေမဲ့အရွယ်ကလေးအရွယ်မဟုတ်တော့တာကိုသိနေပါတယ်ဒါပေမဲ့တခါတည်းရဲ့မသိစိတ်ကကလေးဘွားလိုမြူးတူပြောရွှင်ခြင်းစိတ်တွေပေါ်လာခဲ့ပါတယ်ဒီကရွှေစင်ကသူ့ရဲ့စိတ်ကိုအတော်လေးထိန်းချုပ်ထားလိုက်ရပါတော့တယ်ရွှေစင်ကမိုးရီတွေမှာအီးရအေးကြောင့်လွတ်လပ်စွာသွားနေပါတယ်အဲ့ဒီအချိန်မှာရွှေစင်ရဲ့ကိုယ်ပေါ်ကမိုးရီစက်တွေကျမလာတာကြောင့်ထူးဆန်းစွာကြည့်လိုက်တော့သူ့ရဲ့ခေါင်းတစ်ထည်မှာထီအမိုးတစ်ခုတွေ့လိုက်ရပြီးတော့ဘေးကိုကြည့်လိုက်တော့သူနဲ့မတည့်မရင်ခဲ့အရွယ်ရှိမဲ့လူငယ်လေးတယောက်ကိုတွေ့လိုက်ရတာကြောင့်ဒါဘာလို့တားလဲဆိုပြီးတော့ရွှေစင်ကသူ့ကိုရန်တွေ့လိုက်ပါတယ်ထီမှုပြရလေမင်းလေးတယောက်တည်းမိုးရီတွေမှာတောင်းနေရကိုအမြင်မတော်လို့ထီမှုပြရပါကျွန်တော်ကဘာအကြောင်းမှမရှိပါဘူးခင်ဗျာနှမချင်းကိုချင်းစာနာလေးစိတ်နေပါဆိုပြီးတော့သူကအေးစီတည်ငိမ့်စောနဲ့ပြောလိုက်တော့ရွှေစင်ရင်နဲ့အေးမြသွားတယ်လို့ခံစားလိုက်ရပါတော့တယ်သူကရှာတော့ချင်းအုတ်ထုတ်လေးကိုစောင်းထားပြီအညူရောက်ပါတဲ့အကွက်ရှက်အင်ကြီးကိုဝစ်ဆင်ပြီးတော့ဂျင်းမောင်းမီကိုလည်းဝစ်ထားတယ်။ဒူးကမိုးရီတွေမှာလွလွလပ်လပ်သွားခြင်းလို့ထီးပါရင်နဲ့ထီးပွင့်မစောင်းတာပါလို့ရွှေစင်ကပြောလိုက်တော့သူက"အော်ဟုတ်လား။ထွင်တာမဟုတ်ဘူးပေါ့"ဆိုပြီးတော့နောက်တလူပြောင်းတလူမျိုးနဲ့ပြောလိုက်ပါတယ်။ထွင်တာမဟုတ်ပါဘူး။မိုးရီတွေမှာတွားရလန်းလျှောက်ရတာအယမ်းပျော်စရာကောင်းတာ။ရွှေစင်ကပြောလိုက်တော့သူလုံဆုံးမအင်ဟောစော်နဲ့ရွှေစင်ကိုကြည့်လိုက်မိတယ်။ဒီနောက်သူကထီးကိုပေးလိုက်ပြီးတော့ဟုတ်လားသူလည်းပြောချင်တယ်မိုးရီတွေမှာလဲလျှောက်ရပျော်စရာတကူအဖြစ်အခုမှစတင်တွေ့ရတော့တယ်မိုးရီကနင်းစီရယ်ဆိုပြီးတော့သူကပြောလိုက်တယ်အလဲသူကဆီယာမင်းလူတို့ဝိတုခေါင်းစည်းနာမည်တွေပြောတတ်နေမှာကိုဒုနာမည်ကရွှေစင်းနဲ့ဆိုပြီးပြောလိုက်တော့သူကလည်းဒုနာမည်ကမိုးကူကူလို့ခေါ်တယ်ဆိုပြီးတော့ပြောလိုက်ပါတယ်ဟင်အဲ့လိုမျိုးကြီးတော့မခေါ်ရဲပါဘူးရွှေစင်းကပြောလိုက်တော့သူကတို့ကတော့မိုးရီကနင်းစီလိုပဲခေါ်မယ်နော်ပြောတော့ရွှေစင်ကတစုံလေးကပြန်မပြောတော့ဘဲသူနဲ့အတူမိုးရီတွေကိုလမ်းလျှောက်လာကြပါတော့တယ်အဲ့ဒီနေ့က2010ဩဂတ်လ5ရက်နေ့ဖြစ်ပါတယ်ဝင်းဝော်ကပြောစီရတဲ့တင်းတစ်ခုတည်ဆောင်းလာပြီးရွှေစင်စီကိုယောက်လာခဲ့ပါတယ်ဟေးမိရွှေစင်ညီးပြော်ရအောင်စကားတခုပြောမယ်ဆိုပြီးတော့ဝင်းဝော်ကအစာပြုတ်လိုက်တယ်ဘာတင်းများလဲရွှေစင်ကမေးတော့ဝင်းဝော်ကပြောမယ်ကပြောရတယ်အဲ့ဒီတရင်ကိုနင်းတီးပြီးသားဖြစ်နေမှာပါဆိုပြီးတော့ဝင်းဝါကပြောလိုက်ပါတယ်ဝင်းဝါနင်းစကားရဲ့ဘေးနီးဆန်နေတယ်ငါနားလေအောင်ဘာသာပြန်ဆင်းမအောင်မိမရဲ့ဆိုပြီးတော့ရွှေစင်းကပြောလိုက်ပါတယ်ရွှေစင်းအဲ့ဒီအောင်ဆောင်တဲ့လူဟာအနိုးရခဲ့တယ်ဆိုရဲစကားနင်းနဲ့တွေ့မှမှန်တယ်လို့ပဲ
ဆိုပြီးတော့ဝင်းဝော်ကပြောလိုက်တော့ရွှေစင်ကစိတ်မရှိစွာနဲ့ကဲမင်းရွှေဝင်းဝါပြောချင်လေဒေရိုးသာပြောဒုနှစ်ယောက်ကြာမှဘာမှညှို့ဝဲထားစရာဘာအကြောင်းမှမရှိဘူးဆိုပြီးပြောလိုက်ပါတယ်ဩဒီလိုလားအိတ်ချောင်ဆောင်တဲ့မိမကိုကြောက်ကတော့အတင်းနှုတ်ရမှာပဲဒီမဲရှင်ဒီမဲရှင့်ကိုကိုပြန်လာပြီမဟုတ်လားဝင်းဝါကပြောချလိုက်တော့ရွှေစင်မှစဝေစွာဖြစ်ပြီးတော့မရောက်သေးပါဘူးအေးညို့ဘသူပြောလဲရင်ပြောတော့မဟုတ်လားရွှေစင်ကပြောလိုက်ပါတယ်ဘာရင်ရင်မှမဟုတ်ဘူးငါကိုယ်တိုင်းဒီမျက်စိနှလုံးနဲ့မြင်တာဆိုပြီးတော့ဝင်းဝါကပြောလိုက်တော့ဟုတ်ရဲ့လားအေးဘယ်နည်းရလဲရွှေစင်ကမေးလိုက်ပါတယ်မနေ့ကတော့ရေးမနေ့ကကျုပ်ကမြင်တာသူကရှင့်စီကိုသွားချင်စောနဲ့ခေါ်ရတော့မကြဘူးတော့ဝင်းဝါကပြောလိုက်တော့မဖြစ်နိုင်ဘူးထင်တယ်မနေ့ကရောင်ရဲ့သူငါးစီကိုဖုန်းဆက်ရမှာမဟုတ်သေးဘူးသူကခုနှစ်ရက်နေမှလာမှလို့ငါ့ကိုပြောကြတယ်ရွှေစင်ကပြောလိုက်တော့ဝင်းဝါမှာညီငါ့ကိုတက်တက်အကြောင်းရိုက်နေတာဒီမဲ့ရွှေစင်နင်တို့ငါတို့ကမိုးကူကူနဲ့မတွေ့ခင်ကလေးကတိလာကြတဲ့တငယ်ချင်းတွေပါဟာညီတို့ပြန်ရောက်လာမှအချိုးတွေပြောင်းမသွားနဲ့နော်ဒေါနဲ့မောနဲ့ပြောဆိုပြီးရွှေစင်အနာမှာဝင်းဝါထွက်သွားပါတော့တယ်ရွှေစင်လည်းသူ့အနားကထွက်သွားရင်တငယ်ချင်းဝင်းဝါရဲ့ကြောပြင်ကိုကြည့်ပြီးတော့တပြင်းမတိမတချလိုက်မိတော့တယ်သူကပဲလာနောက်သေးတယ်သူကပဲငါ့ကိုစီဆိုးရတယ်လို့ဆိုပြီးတော့ရွှေစင်ကဝင်းဝါကိုမကြည့်မနဲ့ဖြစ်မိပါတယ်ရွှေစင်စီကိုဝင်းဝါမလာခင်ကတ်စောစောလေးကရင်ကရွှေစင်ကိုဖုန်းဆက်ပါတယ်ဟယ်လိုလို့ရွှေစင်ကပြောလိုက်တော့တပတ်ဖုန်းတယ်မှာဟဲမင်းမကျို့တဲ့တော့ရှင်မမက်မိတော့ဘူးလားရပါတယ်ရပါတယ်ရှင်ကပြောစရာတွေတွေ့နေတော့လေကျို့တို့ကိုအမက်ဘယ်ရတော့မလဲရင်ကပြောလိုက်ပါတယ်အမေရင်ရဲ့နင်ဘာတွေပြောနေရလဲနင်ပြောတဲ့စကားတွေကိုငါဘာသာပြန်လို့မရဖြစ်နေတယ်မင်းဘာလို့ဆူလို့ရလဲရွှေစင်ကမေးတော့အမလေးတော့အကြိတ်ပြလို့အကောင်မမြင်ပါလားစင်တကောင်လုံးတွေ့နေရတော့စင်ကြီးရရှာဖို့မလိုပါဘူးအေးဆိုပြီးတော့ရင်းကပြောလိုက်ပါတယ်မယ့်ရင်ဝေးလေလေလုံးမနေပါနဲ့ဟဲ့နင်ဘာပြောချင်တာလဲငါဘာဖြစ်နေလို့လဲဆိုပြီးတော့ရွှေစင်ကမေးတော့အောင်းမမင်းမရှင့်ကိုယ်ကိုပြင်ရောက်နေပြီမဟုတ်လားကြုတ်ပြောတာတွေမသိအောင်စောင့်နေရပေါ့ဆိုပြီးတော့ရင်ဖုန်းချတော့ပါတော့တယ်ဒီနောက်ရွှေစင်မှာရင်ကတိတ်နေတာပဲကိုကိုက9ရက်နေမှပြန်လာမှာအခုမှ9ရက်ပဲရှိသေးတယ်လို့ရင်ထဲမှာပြောလိုက်ပါတော့တယ်မိုးကိုကိုဟေ့မိုးကိုကိုဆိုပြီးတော့ဝင်းဝါကလက်ခေါ်လိုက်တာမိုးကိုကိုဆိုသူမှဂယူမထားနိုင်ပဲရှေ့ကိုသာဦးတည်ပြီးတွားနေပါတယ်ဒီနောက်ဝင်းဝါကထက်မဲ့ခေါ်လိုက်ပြန်တယ်ဟေ့မိုးကိုကိုဟေ့မိုးကိုကိုဆိုပြီးတော့ထက်မဲ့ခေါ်လိုက်ပြီးမလဲသူကမကြဝင်းဝါမှာအနှဲငယ်ဒေါသထက်ပြီးလုံးစုံမှကြေလောင်စွာအော်လိုက်ပါတယ်မိုးကိုကိုလို့ခေါ်လိုက်တဲ့အခါသူမကြဒီအခါမှာဝင်းဝါကလုံးစာထော်တော့ထက်သွားပြီဟမ်ဘလူလူလည်းမသိဘူးခေါ်မကြအော်မကြသူပြန်ရောက်နေရရွှေစင်မှတည်ရလားမသိဘူးရွှေစင်စီဖုန်းဆက်ပြောမှမဖြစ်သေးပါဘူးရွှေစင်တို့အိမ်ကိုသွားပြီးပြောထားမှာဆိုပြီးတော့ဝင်းဝါကရွှေစင်တို့အိမ်ကိုထွက်လာခဲ့ပါတော့တယ်ဖုန်းနဲ့မိလာကြောင်းရင်ရင်ခိုင်းပြီးတော့ဟယ်လိုလို့ဆုလိုက်ပါတယ်တပတ်ကပြောလိုက်တော့ဟဲမိုးကိုကိုနေဘယ်တော့ပြန်ရောက်လာလဲရွှေစင်းနဲ့ရောတွေ့ပြီးပြီပေါ့ရင်းကပြောလိုက်ပါတယ်အော်ဟုတ်လားအေးပေါ့ငါတို့ကိုနေတို့တခုခုကြွေးရမယ်နော်ငါကတော့ရန်ကင်းကြည့်ဦးပဲတိလားဆိုပြီးတော့ရင်းကပြောလိုက်ပါတယ်တပတ်ကရင်းကိုပြောတော့ဝင်းဝါလည်းနေကောင်းပါတယ်ဟာအေးနောက်မှတွေ့ကြပါပေါ့ဆိုပြီးတော့ဖုန်းချလိုက်ပါတယ်မိရွှေစင်းစီဖုန်းဆက်ပြောဦးမှာဆိုပြီးတော့ရင်းကရွှေစင်းစီကိုဖုန်းဆက်လိုက်ပါတော့တယ်။သူကမိုးရီထဲမှာအတူလန်းလျှောက်ပြီးရအောင်မတွေ့ရ။သူကဘယ်ကလဲ။မိုးကြရွှေကိုတော့မြလာ။သူ့ကိုဘလို့ဖြစ်ပြီးအနှံ့ရနေပါလဲ။ရွှေစင်ကသူ့ကိုယ်တိုင်အဖြစ်အဆက်ကိုဝင်းဝါနဲ့ရင်းတို့ကိုသူ့အကြောင်းပြောမိပါတယ်။အဲ့ဒီအတွက်ရှက်စရာလို့ရွှေစင်မထင်မိခဲ့ပါဘူး။အော်မြုံလိုက်ရတာမိုးကြရွှေကိုရဲ့။ဆိုပြီးတော့တန်းတန်းတတသတိရနေမိပါတယ်။မိုးမောင်းလာတယ်။မိုးရွာတော့မှလာ။ဒီအချိန်မှာမိုးဖွဲလေးတွေကျလာပါတယ်။ရွှေစင်သူ့ရဲ့မျက်နှာဝင်ကနေဝင်ကနေဖြစ်ပြီးလောစောမှပျော်ရှင်တော့ပါတော့တယ်ဒီလိုပျော်ရှင်ခြင်းနဲ့တက်တူသူဆိုရင်မိုးကြရွှေကိုတော့ကိုဘယ်နဲ့ဘလို့ခေါင်းထဲကိုဝင်ရောက်လာမှမသိတော့ပါဘူးဟဲ့မင်းရွှေမိုးရွာလာပြီမိုးရည်လည်းလမ်းမလျှောက်တော့ဘူးလားဆိုပြီးတော့အကြောင်းအတိနေရင်းရင်ကပြောလိုက်ပါတယ်ဒီကဝင်းဝါကမိုးဆက်လန်းလေးတစ်ပုဒ်တော့ကြာရတော့မယ်ဆိုပြီးတော့ရွှေစင်ကိုကြည့်ပြီးပြောလိုက်ပါတယ်ဒီစကားကြောင့်ရွှေစင်ပြောမိတယ်ဘာရမသိမိုးရီတွေကိုကြည့်မိပါတယ်သူ့ရဲ့မျိုးဝမှာတစိုးတယောက်ကိုရှာဖွေပြန်ပါတယ်
ဒီနောက်ရွှေစင်ကဝေးဝါနေရင်တို့ကိုဘလို့စကားမှပြောဆိုခြင်းမရှိပဲမိုးရီတွေကိုထွက်လာခဲ့ရပါတော့တယ်ရွှေစင်မိုးရီတွေမှာတယောက်တည်းလမ်းလျှောက်ရတာခရိုင်းနဲ့မတူဒါကြောင့်ရွှေစင်အဖြစ်တစ်ခုကိုချက်ချင်းထုတ်လိုက်ပါတယ်ဒီအချိန်မှာမိုးတိတ်သွားတယ်လုံဆုံးမှထူးဆန်းလေးစွာကောင်းငွေတစ်ပြေလုံးမဲလို့နေပေးမယ်လေမိုးကခဏလေးပင်လျှော်လိုက်ပါတော့တယ်ရင်ထဲမှာအဆိုင်ခဲတစ်ခုဖြစ်ပြီးရွှေစင်အိမ်ကိုပြန်ရောက်လာခဲ့ပါတယ်ဒီနောက်မိုးရီချိုးပြီးထမင်းမဆတ်တော့ပဲခက်ဆော့ဆိုလေးဝင်အိပ်လိုက်ပါတော့တယ်ဟင်မိုးကြောင့်ရွှေကိုအဲ့လေဟုတ်ပါရွှေစင်ကသူ့ကိုမြင်လိုက်တာနဲ့အယောင်ယောင်အမားမဖြစ်သွားပါတယ်သူကဂျင်းရှာတို့အုတ်ထုတ်လေးကိုစောင်းထားတယ်ဂျင်းခတူလေးနဲ့ဂျင်းမောင်းမီကိုဝေထားပါတယ်သူကရွှေစင်ကိုမျက်တော်မခဲပဲစိုက်ကြည့်နေပါတယ်သူ့ရဲ့အသားအိမ်မှာဖြူဖက်ဖြူရွံ့နဲ့မလန်းဆန်းတယ်လို့မျိုးသူချိနေလို့ဘာရင်မသိရွှေစင်ခေါင်းငုံနေလိုက်တယ်ရှက်လို့ပဲဖြစ်မယ်ထင်ပါတယ်ဒါပေမဲ့ရွှေစင်သူ့ကိုကြားရှိစွာမရှက်နိုင်တာကြောင့်ခေါင်းထောင်ပြီးသူ့ကိုကြည့်မိတယ်သူရွှေစင်ကိုကြည့်နေမြဲပါဒီကရွှေစင်ကပဲစပြီးပြုံးပြလိုက်မိပါတယ်ရွှေစင်ပြုံးပြလိုက်တဲ့အခါသူကအာယူပြီးပြုံးလိုက်ပါတယ်သူ့ရဲ့အပြုံးကိုရွှေစင်ဘဝင်မကြသူဘာဖြစ်နေရလဲသူ့ကိုကြည့်ရတာတမျိုးပဲနေမကောင်းဘူးလားလို့ရွှေစင်ဘဝမှာသစင်းယောက်ျားတယောက်ကိုဂယုဏနဲ့နေမကောင်းဘူးလားလို့မေးရမှာပထမအဦးဆုံးအချိန်ပဲဖြစ်လို့နေပါတော့တယ်ဒီနောက်သူကခေါင်းညှိလိုက်ပါတယ်ဟင်သူตุนี่ไม่ก้องหูหรอโซบิ้วชวยเซเม้ไล่จ่อหุบบ่าเรเปียโหนี่อ่ะโมเร่กะเนซีเนี่ยมวยเดแล้นช่องเองเอ้แฟบี้พะราตูก็เผยไล่บ่าเรหุบล่ะดูเซไม่ก้องหมองโมจาชวยโกเยโมยอตรงกะรองตูอตรียาหนีเตเผยไล่จ่อตูก็ดาจองดูซี้หยองเตยากะนี่ตูเนี่ยอตูมวยเดมาแล้นช่าย่องถั่วลาดาโมอ่ะตึกตวาเรเปียโซบิ้วตูก็อ้าอยู่บี้เผยไล่บ่าเรโอเค तू อ่ะนี่ไม่ก้องผิดเนี่ยมูยนี่แล้ช่องถั่วลงไปผิดมะเลยต่อจาสุบิรชวยเส้นสกาวแยกไปละพี่ तू ก็โดดูเนี่ยมูยนี่แล้ช่องย่าเปียวเสียตีก้องเนี่ยดูตีจริงตีรอบสิสุบิเผยไล่ไปได้โอ้ तू ตีรู้ไปผิดมะเลยชวยเส้นก็เผยไล่ต่อไอ้นี่เฉยมาเฮ้มีชวยเส้นเฮ้มีชวยเส้นสุบิโคดันนี่อเส้นไม่เป็ดโคไล่ที่อเส้นจาชวยเส้นไอ้เปียวเนี่ยมาแลนูตัวบ่าดอเลยဟေးရွှေစင်ထားတော့လေဘယ်ချင်းရှိပြီလဲဆိုပြီးအပြင်ကဝင်းဝါနေရှင်ရင်တို့ခိုတန်ကြားလိုက်ရတာကြောင့်ရွှေစင်အိယာကလူးလဲထားပြီးတော့အခန်းတကားကိုဖွင့်လိုက်ပါတယ်မိမအိပုတ်ကြီးလာကြီးလာဆိုပြီးရင်ရင်ကပြောလိုက်ပါတယ်နင်းတို့တာသနာဖြစ်မှာရေရွှေစင်ကပြောလိုက်ပြီးကရင်ဘော်ကိုလဲချလိုက်ပါတယ်အမလီတော်သူမြတ်သသမီကိုချိုးချိုးပြပြပြောရလိုက်တာကျို့တို့ကဘာတွေများအမားကျူးလုံမီလို့လဲဝင်းဝါကပြောလိုက်တော့ရွှေစင်ကသူနဲ့သူ့ရဲ့မိုးကြားရှိကိုတော့အိမ်မက်ထင်းမှာမက်နေပုံကိုပြောပြလိုက်ပါတော့တယ်။ကောင်းခင်းရောက်မှနင်တို့ခိုတဲ့ကြောင့်ငါလန့်နိုးပြီးအိမ်မက်ကလေးပျောက်သွားတယ်။ရွှေစင်မျက်နှာမချုပ်မချင်းနဲ့ပြောလိုက်တော့အမေ။ဟိုကဘေးရဲ့ဘေးဒီသားမဲမသိပဲ။မိရွှေစင်တို့မြာအိမ်မက်ထဲအကြည့်ဖိတ်ခေါ်ရတယ်လို့မိမတိတ်ခါကြားလိုက်ကြ။ဆိုပြီးရင်ရင်ကမင်းကရွှေကနေပြောလိုက်ပါတယ်။သူတကယ်များနေမကောင်းဖြစ်နေလားမသိဘူး။စိုးရင်စိတ်ဒီဖြစ်ပေါ်ပြီးရွှေစင်ပြောလိုက်တော့ဟဲ့မီးရွှေစင်စိတ်ဆွဲလန်းလို့ဖြစ်တာပါအေးကဲထရေချိုးတော့သွားကြရအောင်ဝင်းဝါကပြောလိုက်တော့ရွှေစင်ကညီတော့ဘယ်သွားကြမှာလဲရွှေစင်ကမေးလိုက်ပါတယ်အမလေးတော့မိုးကြရှူကိုနဲ့ဘာမှတော့မပတ်သက်ရသေးဘူးမိမအတိတ်တူကိုတခါတည်းမေးထားလိုက်ပါရောလားတနာစီရတက်တော့ဝါလေရှင်ကပြောလိုက်တာဟဲ့မီးရွှေစင်နေမေးသွားပြီလားခင်တအမမီးဖွားတာသွားကြည့်ကြမယ်ဆိုပါလေဆိုပြီးတော့ဝင်းဝော်ကပြောလိုက်ပါတယ်မလိုက်ချင်တော့ဘူးကွာကျောင်းပိတ်တုံးအနားယူပြီးတော့အိတ်လိုက်ဝင်မယ်မိုးကြရှူကိုနဲ့အပိုင်းနဲ့ကိုဆက်ပြီးအိမ်မက်မက်ရအောင်မဟာဆိုပြီးရွှေစင်ကအတီပုံးနဲ့ပြောလိုက်ပြီးမလဲရင်းနဲ့ဝင်းဝော်တို့ကရွှေစင်ကိုအတင်းကရင်ဘောကဆွဲချပြီးတော့ရေချိုးဖို့အတင်းဆွဲလာရန်လာနှောက်ရှက်ကြပါတော့တယ်ရွှေစင်တငယ်ချင်းခင်ထားရဲ့အမမီးပေါ်တာကြောင့်ရင်းရင်ဝင်းဝော်နဲ့အတူ SSC စီးကဲကိုစိတ်မပါလက်မပါပဲနဲ့အတင်းခေါ်တာကြောင့်လိုက်ခဲ့ရပါတယ်SSC စီယုံဘော်ကိုရောက်တော့မိုးရေကနေစီဆိုပြီးတော့ယောက်ျားတဦးရဲ့ခိုးတန်းကြောင့်ရွှေစင်နောက်လေကြည့်လိုက်တော့တခါမှမမြင်ဘူးတဲ့ယောက်ျားတယောက်ဖြစ်လို့နေပါတယ်ခမင်းမိုးရေကနေစီမဟုတ်လားရွှေစင်မသိရယောက်ျားတဦးကမေးလိုက်တော့ရွှေစင်မှလွန်စောမှအံ့ဩသွားတယ်တို့တို့ရင်းနဲ့ဝင်းဝါကလည်းရွှေစင်ပြောပူပြီးသားဖြစ်တာကြောင့်မိုးရေကနေစီဆိုတာသိနေကြတယ်ရှင်ကဘာတူလဲလို့ရွှေစင်ကမသိရသူကိုအရေးစုံပြီးမေးလိုက်တော့ကျွန်တော်ကမိုးကြရှိကိုအဲ့လေမိုးကူကူရဲ့တငယ်ချင်းပါဆ
ဆိုပြီးပြောလိုက်ပါတယ်။ရွှေစင်မှာမိုးကြွှေကိုဆိုတဲ့စကားကြောင့်လုံဆောင်မှစိတ်ဝင်စားဖြစ်ပြီးတော့သူကဘယ်မှာလဲလို့မေးလိုက်မိပါတယ်။မိုးကိုဒီစည်းရုံမှာတက်နေတယ်ဗျ။သူ့ရဲ့တငယ်ချင်းကပြောလိုက်တော့ရှင်ဆိုပြီးရွှေစင်ပင်အံဩတယ်မဟုတ်။ရင်နဲ့ဝင့်ဝါပါတန်တော်ဖြစ်သွားကုန်ကြတယ်။ဟုတ်ပါတယ်ဗျ။မိုးရင်းကနင်းစီဆိုတဲ့ခမည်းနဲ့မိုးရီထဲမှာလမ်းလျှောက်ပြီးအပြက်မှာမိုးကူကခမည်းနဲ့တွေ့ကြတာကိုသူကကျွန်တော်ကိုပြောပြပါတယ်။ခမည်းမိုးရီထဲမှာထီမဆောင်ပဲလမ်းလျှောက်နေတာ။ကျွန်တော်နဲ့မိုးကူကတို့ကအမြဲတမ်းတွေ့နေရမှာ။မိုးကူကခမည်းကိုမိုးရီကနင်းစီဆိုပြီးအမြည်ပေးထားတာ။ပြောလိုက်ပါတယ်။သူ့ရဲ့နာမည်မှာမင်းသိန်းခိုင်ဖြစ်ပါတယ်။သူအခုဘယ်လိုနေသေးလဲ။ရွှေစင်ကမေးလိုက်တော့မင်းသိန်းခိုင်ကခမည်းနဲ့မိုးရီထဲမှာအတူလမ်းလျှောက်ပြီးပြင်းလာတော့မိုးကူကတုံးနေအောင်ချမ်းနေတယ်ဗျ။ဒါနဲ့ပဲသူ့ကိုအိမ်ရောက်လိုက်ဖို့ပြီးရတယ်။ညာ9နိုင်လောက်မှာသူ့အဖေကကျွန်တော်စီကိုဖုန်းဆက်ခေါ်တယ်။ခေါ်ရတဲ့အကြောင်းကမိုးကူကိုအပူတွေအားကြည့်ပြီးတော့ဂရောင်ကနန်းတွေဖြစ်နေတယ်။မိုးရေကနင်းစီမိုးရေကနင်းစီဆိုပြီးတော့အော်ဟစ်ပြီးတော့တတိလှည့်သွားတယ်။ဒါကြောင့်ဒီကိုရောက်လာတာ။ပြီးတော့သူကပြောသေးတယ်။နောက်ပြီးတော့မိုးရေကနင်းစီသူ့စီကိုလာနေပြီ။လာနေပြီဆိုပြီးတတိမရတစ်ချက်ရတစ်ချက်ဖြစ်နေတယ်။အခုလည်းမသက်သာသေးဘူး။ကျွန်တော်လည်းခမည်းတော်ဘေးရှာမယ်မသိဘူး။ဖြစ်ချင်တော့ဒီနေ့ကကြောင်းပိတ်ရလေ။ဆိုပြီးပြောလိုက်ပါတယ်။သူ့ကိုကျွန်မတွေးချင်လိုက်တာရွှေစင်ကမရေတရေပြောလိုက်တော့ဟာဝမ်းသာလိုက်တာဗျဆိုပြီးတော့မင်းသိန်းခိုင်ကဦးဆောင်ခေါ်ဆောင်တော့ကြောက်သူ့နောက်မှာရွှေစင်ရွှေစင်နောက်မှာရင်းနဲ့ဝင်းဝါတို့လည်းကန့်လန့်ကန့်လန့်နဲ့လိုက်သွားရပါတော့တယ်ဟင်အခန်းထဲကိုရောက်တဲ့အခါသူ့ကရင်ပေါ်မှာပက်လက်လေးဆရာဝန်တို့ကကြည့်နေတယ်လို့သူ့ရဲ့မိခင်ဘခင်ပြည့်ရတူတဲ့လူကြီးနှစ်ယောက်မှသူတို့ရဲ့လူနာကိုစိတ်မချမ်းသာစွာကြည့်ရှုနေကြတယ်အဲ့ဒီအချိန်မှာလုံဆောင်မှထူးဆန်းစွာတတိမိနေတဲ့သူမှာပစက်လေးဟလာကြအောင်အားလုံးကဝမ်းသာအားရဖြစ်သွားကြတယ်။မိုးမိုးဆိုရဲအတန်ထွက်လာပြီးတော့မိုးတွေကနင်းစီလာပြီ။ဆိုပြီးပြောလိုက်တာကြောင့်အားလုံးကလုံဆောင်မှအံ့ဩကုန်ကြတယ်။အဲ့ဒီအချိန်မှာရွှေစင်ကသူ့အနားကိုကပ်ပြီးတော့မိုးကြွှေကိုလို့ညင်သာစွာခေါ်လိုက်ပါတယ်။သူ့မျက်လုံးကိုအားယူပြီးဖွင့်လိုက်တယ်။ဒီနောက်ပြန်ဖိတ်ပြီးတဖန်ပြန်ဖွင့်လိုက်ပါတယ်။မိုးတွေကနင်းစီပြောလိုက်တော့ရွှေစင်ကမိုးကြွှေရွှေကိုတတိယလာပြီလားမေးလိုက်တော့သူကပြောပြီးခေါင်းငိတ်လိုက်ပါတယ်သူရဲ့လက်ကလေးကိုဘာရမသိရွှေစင်စုပ်ကန်လိုက်ပါတယ်သူလုံဆောင်မှကျင်းနူးဝမ်းမြောက်စွာနဲ့ခံစားလိုက်ရတယ်သူနေကောင်းတော်မှာပါလို့ရွှေစင်ကပြောလိုက်တော့သူပြောပြီးရွှေစင်ကိုကြည့်နေမိတယ်အဲ့ဒီအချိန်မှာဆီယဝင်ကအောက်ပါအတိုင်းပဲဟမ်အခုမှပဲအနာနဲ့ဆေးထွေးတော့တယ်လို့ပြောလိုက်တော့အားလုံးကလုံဆောင်မှသဘောကျလို့ရီကြကုန်တယ်ရည်တံတွေကြောင့်ရွှေစင်မှာရှက်သွေးဖြာသွားပါတော့တယ်။မိုးရီထဲမှာလမ်းထွက်လျှောက်ချင်လိုက်တာလို့သူကပြောလိုက်တာကြောင့်ရွှေစင်မှာလုံဆောင်မှသဘောချလို့ရှိလိုက်ပြီးရနာ။တော်တော့မိုးကြွှေကိုရဲ့ဆိုပြီးပြောလိုက်ပါတယ်။မိုးရီထဲမှာလမ်းထွက်လျှောက်လို့မိုးရီကနင်းစီနေ။ဆိုပြီးသူကစကားကိုရက်လိုက်ပြီးရနာ။ရွှေစင်ကိုစိုက်ကြည့်လို့နေလျာ။ဘာလို့လူကိုစိုက်ကြည့်နေရလဲလို့ရွှေစင်ကသူ့ကိုပြောလိုက်ပါတယ်။သူစီးဝံဆင်လာပြီးနေကောင်းသွားပြီးရနာ။မိုးကူကနဲ့ရွှေစင်တို့မှချစ်သူတွေဘွားရောက်သွားကြတာကိုရေးသားဖို့လုံးမမထင်တော့ပါဘူးသူတို့ကလုံဆောင်မှချစ်ကြတဲ့ချစ်သူတွေဖြစ်ကြပြီးတော့ရွှေစင်ကသူ့ကိုကိုကိုလို့ခေါ်ပါတယ်တခါတည်းမိုးကြွှေကိုမိုးကြွှေကိုတော်လို့ခေါ်တတ်ပါတယ်သူကလည်းရွှေစင်လို့ပဲခေါ်တယ်လို့မိုးရဲကနင်းစီလို့လည်းခေါ်ချက်ပြန်ပါတယ်သူတို့ရဲ့ချစ်ချင်းကအနောက်ရှေ့အတားအဆီးကင်းမဲ့စွာနဲ့ချစ်ခီးကိုအတူလျှောက်ချရပါတယ်သူတို့ချစ်သူနှစ်ဦးကချစ်သူဘွားမှာပဲအချစ်နဲ့မကျိုးလွန်ဖို့အတွက်စည်းကမ်းရှိစွာနေတတ်ကြတယ်။တဦးနဲ့တဦးသဝန်တူချင်းစိတ်ကောက်ချင်းအပြည့်မြင်ချင်းမရှိကြ။ပြဿနာတစ်ခုဖြစ်ခဲ့ရင်ခေါင်းအေးအေးထားပြီးအကောင်းဆုံးနည်းလမ်းကိုရှာဝေပြီးဖြေရှင်းကြတယ်။မဖြစ်ခင်ကတည်းကဖြေရှင်းကြပါရယ်။သူတို့ကတဦးနဲ့တဦးလေးလေးစားစားချစ်ကြရပါရယ်။ပြဿနာဆိုတာသူတို့ဘဝမှာမရှိပါဘူး။လွန်စောမှစိတ်ချမ်းသာကြတဲ့ချစ်သူတွေဖြစ်ကြကုန်ပါရယ်။သူတို့ရဲ့ချစ်သူနှစ်ဦးကိုလည်းမိတ်ဆွေအပေါင်းအသင်းတွေကလွန်စောမှအားကြပါတော့တယ်။အပြင်ဘက်မှာမိုးကတီးတန်စွာရွာသွန်းလျက်ရှိနေပါတယ်။တပင်ဘန်းပင်ဒီမှာလေပြင်းတစ်ချက်ဝေးတက်လိုက်တိုင်းဝင်းကနေဝင်းကနေလင်းလက်သွားတဲ့ကောင်းကင်ကိုနောက်ခံပြူပြီးကြောင်မက်ဖွေရရင်းကတမျိုးကိုကပြနေတယ်လို့လုံရန်လျက်ရှိလို့နေပါတယ်။မိုးချင်းတန်တွေအစမပြတ်ကြားရတဲ့အချိန်မှာဖုန်းတန်မှာမသေးမကွယ်ကြားလိုက်ရတယ်။ဒါပေမဲ့မဖြစ်နိုင်ဘူးအထင်နဲ့ကြီးလက်ဆောက်ဗီဒီယိုဆက်ကကိုစက်ကြည့်နေမိတယ်။ခဏကြာတဲ့အခါမိုးရွာနှုတ်ပါသွားပါတယ်။မိုးချင်းတန်မကြားရတော့ပါဘူး။လေရစီးကတော့ဝင်ကနေလက်လို့နေပါတယ်။အဲ့ဒီအချိန်မှာဖုန်းတန်မြည်လာတာကြောင့်အဲ့ဒီအတန်ကိုကောင်းစွာကြားလိုက်ရတာကြောင့်ဘေးကင်ဖြစ်သူကဗီဒီယိုကြည့်နေရင်ကထပြီးတော့ဖုန်းကွက်ကိုကောက်ကန်လိုက်ပြီးတော့ဟယ်လို။အော်
ရှိတယ်တမီခဏနော်ဆိုပြီးပြောလိုက်ပါတယ်ဒီနာတမီရေဖုန်းရင်ရင်းနဲ့မိခင်ကပြောလိုက်ပါတယ်ဗီဒီယိုကြည့်နေတဲ့ဝင်းဝါမှာထားပြီးတော့ဟယ်လိုလို့ပြောလိုက်တော့တစ်ဖက်ကဘာဘလို့ဘလို့ဆိုပြီးဝင်းဝါကပြန်မေးလိုက်တာတစ်ဖက်ကဟုတ်လို့လားအေးဝင်းဝါကထပ်မေးလိုက်တော့ဟုတ်တယ်ဟုတ်လားရင်ရင်းနင်ဘလို့သိရလဲဝင်းဝါကတေချောင်းထပ်မေးလိုက်ပြန်တော့တစ်ဖက်ကဖုန်းခိုင်ထားတဲ့ဝင်းဝါမှာတူငေးမလို့နေရတစ်ဖက်ကမေးလိုက်ပါတယ်အော်အေးအေးငါစိတ်မကောင်းဖြစ်သွားလို့ပါရင်ရဲဆိုပြီးပြောလိုက်ပြီးမြည်ရီစီးချလို့လာပါတော့တယ်ဒီနောက်တစ်ဖက်ကဖုန်းလေးခြာတော့တာကြောင့်ဝင်းဝါလည်းဖုန်းချလိုက်တယ်သမီးဝင်းဝါဘသူပါဖြစ်လို့လဲမိခင်ကမေးလိုက်တော့ဝင်းဝါမြည်ရီကိုတုံးလိုက်ပြီးတော့လေးလေးပြင်ပြင်တပြင်းတစ်ခုကိုချလိုက်ပြီးရနာမူးကူကိုစုံလို့တဲ့အမေရေဆိုပြီးတော့ဝင်းဝါပြောလိုက်ပါတော့တယ်ဝင်းဝါရဲ့စိတ်မနှုံးအာရုံထဲမှာရွှေစင်းရဲ့ရုပ်လွာပေါ်လာတာကြောင့်လုံဆောင်မဝမ်းနဲ့ကြည်ခွဲရပါတော့တယ်။ဝင်းဝါကဗီဒီယိုဆက်ပြီးကြည့်ကျင်တဲ့စိတ်တွေဖြစ်ပေါ်ခြင်းမရှိတော့တာကြောင့်ဝင်းအန်တာကိုထွက်လာခဲ့ရပါတော့တယ်။ညက10နာရီကျော်လို့17နာရီမရှိတရှိအချိန်ဖြစ်တယ်။မိုးရွာပြီးကစားဖြစ်လို့လမ်းပေါ်မှာလူသွားလူလာရှင်ပြီးတိတ်ဆိတ်လို့နေပါတယ်။ဝင်းဝါကတိုက်ခွန်လာမှဘာရမဟုတ်အောက်ကိုကြည့်မိလို့နေတယ်။စိတ်ထဲမှာလည်းလုံဆောင်မမိုးကြက်လို့နေပါတယ်။အချင်းစိုးသူငယ်ချင်းရွှေစင်းအတွက်လည်းလုံဆောင်မစင်မကောင်းဖြစ်လို့နေပါတယ်။အဝေးစီမှာမော်တော်ကားတစ်စီးအပြင်းမောင်းနေလာတဲ့အတန်ကလုံဆောင်မတိတ်ဆိတ်နေတဲ့အချင်းကိုစိတ်ကတိကောက်ဖြစ်အောင်ပြုလုပ်လိုက်ပါတယ်။အပြင်းအထည်မောင်းလာတဲ့မော်တော်ကားရဲ့စုညံတဲ့ကြောင့်တီတုံငေးမောနေတဲ့ဝင်းဝါမှာကားရဲ့မောင်းနေလာတဲ့အရက်စီကိုသူ့ရဲ့မျက်လုံးနဲ့ယောက်သွားပါတော့တယ်။အဲ့ဒီမော်တော်ကားကဝင်းဝါတို့တိုက်ခဲတောင်မက်စီမှာအပြင်းမောင်းလာတယ်။အပြင်းမောင်းလာတဲ့မော်တော်ကားကဝင်းဝါတို့ရဲ့တိုက်ခဲရဲ့တစ်ဖက်ကိုဂျွီးဆိုတဲ့အတန်ချင်းမြေပြီးရက်လိုက်ပါတယ်။အဲ့ဒီကကဝင်းဝါတို့ရဲ့တိုက်တက်တဲ့ဘူရက်လိုက်တာကြဝင်းဝါအပေါ်စီမှာလမ်းမီးရောင်နဲ့အဲ့ဒီကကိုအတိုင်းသာမြင်တွေ့လိုက်ရတယ်။ဝင်းဝါအပေါ်စီမှာကြည့်နေရင်အဲ့ဒီမော်တော်ကားထဲမှာလူတယောက်အထုပ်ပိုးတွေနဲ့ဆင်းလာတာကိုတွေ့ရပြန်ပါတယ်။အချိန်မတော်ဘယ်လိုလဲလို့ဝင်းဝါစီတဲ့တွေးတော့နေစမှာအပြင်းမောင်းနေလာတဲ့မော်တော်ကားမှာမူလအတိုင်းဘူးကနေမြီအောင်မောင်းထွက်သွားပြန်ပါတယ်။အဲ့ဒီကထွက်သွားတဲ့တိုင်အောင်ပဲအထုပ်ပိုးနဲ့လူကအချားနေရာကိုထွက်သွားခြင်းမပြုဘဲရက်လုံနေပါတယ်။အဲ့ဒီလူကိုဝင်းဝါကအပေါ်စီးမှကြည်မြဲကြည့်နေစမှာအထုပ်ပိုးနဲ့လူကဇက်ကနဲ့အပေါ်ကိုကြည့်လိုက်တော့အပေါ်စီးမှကြည့်နေတဲ့ဝင်းဝါမှာအမလေးဆိုပြီးလုံဆောင်မှအထိတ်တလန့်နဲ့អော်လိုက်ပါတယ်ဟဲ့သမီးဝင်းဝါဘာဖြစ်တာလဲဗီဒီယိုကြည့်နေမိခင်ကអော်ပြီးမေးလိုက်တော့တရေပြောလိုက်ပါတယ်ဒီကမိခင်ဖြစ်သူမှသမီးဖြစ်သူရှိရဝင်းအတာကိုအပြေးလွှားရောက်လာပြီးတော့ဘယ်မလဲဘယ်မလဲမေးလိုက်ပါတယ်တစီတစီခုမဆိုပြီးဝင်းဝါကမိခင်ကိုဖက်ပြီးပြောလိုက်ပါတော့လေမိခင်လည်းသမီးဝင်းဝါလက်ညှိုးထိုးရကိုကြည်လိုက်တော့ဟဲ့သမီးဘယ်မလဲတစီသေးရဲ့ဘယ်မလဲမရှိပါလားကွယ်ဆိုပြီးပြောလိုက်ပါတယ်ဝင်းဝါကမိခင်ကိုဖက်တိုင်းနဲ့မရက်တည်းရဲ့အောက်ကိုကြည်လိုက်တော့ဟဲ့မရှိတော့ပါလားစောစောကမိုးကူကူတွေးလိုက်ရတယ်ဆိုပြီးကြောက်စိတ်မပြေသေးပဲဝင်းဝါကပြောလိုက်ပါတယ်သမီးရဲ့စိတ်ထင်လို့ဖြစ်ပါလိမ့်မယ်လို့မိခင်ကပြောလိုက်ပါတယ်။ဝင်းဝါကသူ့ကိုမြင်လိုက်ရတဲ့အတွက်လုံဆောင်မှခြောက်ချသွားပြီးရင်ခုန်တန်တုံးမှလုံဆောင်မှမြင်လို့နေပါတယ်။လာပါသမီးရဲ့အချိန်လည်းမရှိတော့ပါဘူး။ပြောပြီးနောက်မိခင်ကသမီးပခုံးကိုဖက်ပြီးတော့အိမ်ထဲကိုပြန်ဝင်မယ်အပြုမှာဝင်းဝါကဝမ်းအန္တာပေါ်မှာအောက်ကိုသမီးလေးပြန်ကြည့်လိုက်တော့အမလီဟိုးဆိုပြီးလက်ညှိုးထိုးပြီးမိခင်ကိုပြလိုက်ကြ။မိခင်မှပြန်ကြည့်မိတယ်။ဘာမှလည်းမရှိပါလား။ပြောပြီးရောသမီးကိုအိမ်ထဲကိုခေါ်သွားပါတော့တယ်။ရင်ရင်တို့ခေါ်တန်ချလိုက်တာကြောင့်လဲကြည့်လိုက်တာ။ဟင်ဘသူမှလည်းမတွေ့ပါလား။ဆိုပြီးရှေ့မြောက်ဝဲရကြည့်လိုက်ပြီးနောက်ရင်ရင်တိုးတိုးလေးရေရွလိုက်ပါတယ်။ဒီနောက်သူ့ရဲ့တကူလိုချက်သိန်းတွေအလိုလိုထလာတယ်။ရင်ရင်ဘလို့ဖြစ်လဲမသိ။ရင်ထဲမှာတလက်လက်ခုံပြီးအထိတ်တလန့်ဖြစ်လို့နေပါတယ်။ရင်ရင်ဆိုပြီးထက်မဲ့ခေါ်တန်ချအပြန်နဲ့အထင်ချရတာနဲ့တပြိုင်တည်းရင်ရင်မှစက္ကနဲလဲကြည့်လိုက်တာ။ဟင်ဘသူအမြငါနာမည်ကိုခေါ်နေရပါလဲဆိုပြီးပြောလိုက်ပြန်ပါတယ်ရင်ကသူ့ရဲ့နာမည်ကိုထပ်မဲ့ခေါ်လို့မလားလို့ရှင်းတော့တောင်မြောက်ကိုကြည့်မိပြီးလွန်စောင်းမအေးကောင်းတဲ့တပင်ကြီးစီကိုတရွေ့ရွေ့လျှောက်လာခဲ့ပါတယ်အဲ့ဒီလွန်စောင်းမအေးကောင်းတဲ့တပင်ကြီးစီကိုရရင်လျှောက်လာလို့နေပေမဲ့လေတပင်ကြီးစီကိုတော်တော်နဲ့မရောက်နိုင်ပါဘူးဒီကားရင်ရင်မှာလွန်စောင်းမမောပန့်လို့နေပါတယ်အာကောင်တွေလည်းခြောက်ခက်လို့နေရကြရင်ငယ်ချင်းဝေဒနာကိုခံစားလိုက်ရတယ်တပင်ကြီးစီကိုမရောက်ရအောင်သွားမယ်ဟိုကျမှာပဲခြေပြက်လက်ပြက်နားပြလိုက်မယ်လို့တွေးတော့ပြီးတော့
လွန်စားမှအရေးကောင်းတဲ့တပည့်ကြီးစီကိုယင်းခင်မြာဆွဲလုံးလာနဲ့လျှောက်လာခဲ့ပါတယ်။တပည့်ကြီးအောက်ကိုရောက်တဲ့အခါလူတစ်ယောက်ကိုတွေ့လိုက်ရတယ်။အဲဒီလူကချင်းမောင်မီကိုဝေးထားတယ်။အင်းကြီးအညိုကွက်လေးကိုလည်းဝေးဆင်ထားပြန်တယ်။ဦးကောင်းမှချင်းအုပ်ထုပ်လေးကိုစောင်းထားလုပ်နေပါတယ်။သူကယင်းကိုကြောပေးထားပြီးတော့ရေတံဘူးကိုမော့တောင်နေရကိုတွေ့လိုက်ရတယ်။အဲဒီလူရေတောင်နေရကြောင့်ယင်းမှာပုံမှုရှင်ခဲ့လာတယ်လို့ခံစားလိုက်ရတယ်။ဒီနောက်ရှက်စိတ်တွေကင်းမဲ့စွာနဲ့ကျမရေအလွန်ငှက်နေလို့ရေလေးတစ်ကုန်လုံးတိုက်ပါလားရှင်။ရေတောင်းတော့ပါတော့တယ်။အဲဒီလူကယင်းဘက်ကိုလှည့်ပြီးတော့ယင်းကိုရေတံမှုလမ်းပြလိုက်တော့ယင်းမှာစက္ကနဲဆွေဝီမော့တက်လိုက်ပါတယ်။သူ့ရဲ့ပိုက်တဲ့ကိုရေတွေဝင်သွားပြီးတော့သူ့ကိုရေဘူးပြန်ပေးလိုက်ပြီးယင်းကသူ့ကိုကြည့်ပြီးတော့ကျေးဇူးတင်ပါတယ်ရှင်။ဟင်မိုးကြောင့်ရွှေကိုဆိုပြီးနှုတ်မှထွက်သွားပါတယ်။သူကယင်းစီမှာရေတံမှုကိုပြန်မြူပဲလက်ပိုက်ပြီးတော့ဟုတ်ပါရဲ့ရှင်ရဲ့မိုးရီကနင်းစီရဲ့မူးချရွှေကိုပါတည်ငိမ့်စွာနဲ့ပြန်ပြောလိုက်ပါတယ်နင်းတည်သွားပြီဆိုရှင်ကလမ်းပြန်ပြီးပြောလိုက်တော့သူကဟုတ်တယ်လေတည်သွားပြီလေတည်သွားလို့ငါဆိုပြီးစကားကိုရက်လိုက်တယ်ဒီကားရှင်ရဲ့မှာတော်ဆိုနင်းငါ့ကိုတင်းသစီအဖြစ်လာချုပ်တာလားလုံစောင်းမှကြောက်လန့်ပြီးတော့ပြောလိုက်ပါတော့တယ်မဟုတ်ပါဘူးဟာငါပြောပြရစီရောဆိုပြီးသူကတောင်းပန်ပေးမယ်လေရင်းမလွန်စောင်းမကြောက်လန့်ပြီးတော့တရေဆိုပြီးအိုဟစ်ပြီးအိယာမလန်တော့ပါတော့တယ်ငါတော်ကြောက်လိုက်တာရင်းရဲ့ဆိုပြီးဝင်းဝော်ကပြောလိုက်ပါတယ်ငါလည်းကြောက်လို့ဖျားစားတွေမပြတ်ရွတ်ဖက်နေတာနောက်ရက်တွေတယောက်တည်းမအိရဲ့လို့ငါညီမကိုအဖော်ခေါ်ပြီးအိယာတယ်ဆိုပြီးရင်းကပြောလိုက်တာဝင်းဝော်ကနင်ကအိမ်မက်မက်နေတာဆိုတော့တော်သေးတယ်ငါဖုန်းထဲမှာသူဆုံးတာကြားပြီးစိတ်မကောင်းလို့ဝမ်းနာထွက်ပြီးတော့စိတ်ဖြစ်နေတော့ကားပေါ်ကဆင်းလာရင်သူ့ကိုတွေ့လိုက်ရတာကြောက်လိုက်တာဟဲ့ဘလို့ပြောရမဲတော့မသိဘူးငါတော့မိုးကိုကဟာတေးဆုံးပြီးတရေသစီဘွားနဲ့ငါတို့ကိုလာချောက်တာများလားမသိဘူးဆိုပြီးရင်ကပြောလိုက်တော့အေးဖြစ်နိုင်တယ်ဟာငါတို့ကတော့အရင်ရောင်လေးပြတာရွှေစင်ကိုဘလို့လုပ်မလဲမသိဘူးဝင်းဝါကပြောလိုက်ပါတယ်မချို့လို့ငါတို့ကိုတရေသစီဘွားနဲ့လာချောက်တာဘောဟဲ့ဝင်းဝါငါတော့ဒုဖြစ်တဲ့အကြောင်းတွေကိုရွှေစင်ကိုသွားပြောရင်မကောင်းဘူးလားအေးကောင်းတယ်ငါလည်းနင့်ကိုပြောမလို့ငါတို့ကတော့မိုးကိုကအရင်ရောင်ပြပြီးခြောက်နေတာရွှေစင်းကိုဆိုရင်တော့ဟမ်ဝင်းဝါကစမပြောရတော့ပဲစကားကိုရက်ထားလိုက်တာရင်းရင်ကကဲပါဟဲ့နင်အားတယ်မဟုတ်လားငါတို့ရွှေစင်းစီကိုတွားရအောင်ဆိုပြီးပြောလိုက်ပြီသူတို့နဲ့အိုးရွှေစင်းအိမ်ကိုထွက်ခဲ့ကြပါတော့တယ်ဘာဆိုပြီးကျေလောင်စွာပြောလိုက်တဲ့စကားကြောင့်ရင်းနဲ့ဝင်းဝါတို့မှလုံစောမှအထိတ်တလန့်ဖြစ်သွားကြပါတယ်ဒီနောက်နင်တို့မဟုတ်တာတွေမပြောနဲ့နော်ဆိုပြီးတော့ရွှေစင်ကပြောလိုက်တော့သူတို့နှစ်ဦးမှပြောမယ့်စကားတွေမပြောဘဲတိတ်ဆိတ်စွာနေလိုက်ကြတယ်ငါတောင်းမယ်ပါတယ်ဟဲ့ကိုကိုနဲ့ပတ်သက်ပြီးမဟုတ်တာတွေမပြောပါနဲ့ဟဲ့ငါတောင်းမယ်ပါတယ်ရွှေစင်ကတောင်းမယ့်စကားပြောပြီးတော့အဝေးတနေရာစီကိုအကြည့်ရောက်သွားတယ်ရင်းတို့ဝင်းဝါတို့နှစ်ဦးမှလည်းတငယ်ချင်းဖြစ်သူရွှေစင်ကိုကြည့်ပြီးတော့လုံဆုံးမဆင်မကောင်းဖြစ်လို့နေကြတယ်ရင်းနဲ့ဝင်းဝါတို့နှစ်ဦးသားကမိုးကိုကိုနဲ့ပတ်သက်ပြီးတွေ့ရကြုံရခဲ့ရတွေကိုရွှေစင်ကိုပြောပြခဲ့ရတဲ့အကြောင်းပြောပြတော့ရွှေစင်မှာလုံးဝအယုံကြည်မရှိခဲ့ပါဘူးရွှေစင်ရဲ့နင်းနဲ့တို့တွေဟာတငယ်ချင်းတွေပါတို့ကမဟုတ်မှန်းလှုပ်ချင်ပြီးပြောပါမလားဟဲ့ဆိုပြီးဝင်းဝါကပြောလိုက်ပါတယ်ဒီအခါရှင်ကလည်းဟုတ်ပါတယ်ရွှေစင်ရဲ့ဝင်းဝါပြောတာမှန်ပါတယ်ငါလည်းမိုးကိုကိုနဲ့ပတ်သက်ပြီးအမှန်တကယ်ပြောတာပါအခုကိစ္စတွေရလဲလိန်ညာပြီးပြောရတာနောက်ပြောင်ရမယ်ကိစ္စတွေမှမဟုတ်တာပဲရွှေစင်ရဲ့ဆိုပြီးပြောလိုက်ပါတယ်ရွှေစင်မှာတစုံတရာပြန်ပြောခြင်းမရှိပဲအဝေးကူသားငေးမောကြည့်ရှုနေပါတယ်။မြေဝန်းမှလည်းမျက်ရည်တွေကပါပြင်ပေါ်ကိုစီးဆင်းလာတယ်။ရွှေစင်ငိုချွေးခြင်းမရှိ။သူ့ရဲ့မနှောကတခါတည်းရဲ့စီကအတိတ်စီကိုရောက်ရှိသွားပါတော့တယ်။သူတို့နှစ်ဦးတစုံတရာပြောဆိုခြင်းမရှိကြ။အတွေးကိုစီနဲ့နေကြတယ်။ရွှေစင်စီမှာတပြင်းချတဲ့ကြားလိုက်ရတဲ့အထက်မိုးကိုကိုသူ့ကိုကြည့်လိုက်မိတယ်။ဒီနောက်မိုးကိုကိုကရွှေစင်ရဲ့လက်ကလေးကိုယူယူရရကျဉ်းတာစွန်နဲ့ဆုပ်ကန်လိုက်ပါတယ်။ရွှေစင်လည်းမိုးကိုကိုကိုရီဝီစွန်နဲ့ကြည့်လိုက်မိတယ်။ရွှေစင်အချစ်ရဲ့ဆိုပြီးမိုးကိုကိုကရင်းနှင်းအသံလေးနဲ့ပြောလိုက်ပါတယ်ကိုကိုရဲ့ကိုကိုတော့မခီကိုစိတ်ဖြုံဖြုံသာသွားပါရွှေစင်ကိုကိုကိုတစ္ဆာရှိစွာနဲ့စောင့်နေပါမယ်လို့ပြောလိုက်ပါတယ်စောစောကလေးကသာရွှေစင်နဲ့ကိုကိုတို့ချစ်သူတွေသာဖြစ်ခဲ့ကိုကိုနိုင်ငံကျသွားဖို့မရည်ရွယ်ပါဘူးကွယ်အခုတော့မိုးကိုကိုသူ့ရဲ့စကားကိုရက်လိုက်တာရွှေစင်ကစေမကောင်းဖြစ်မဲ့အကြောင်းလေးမပြောပါနဲ့တော့ကိုကိုလေကိုကိုနိုင်ငံကျသွားဖို့ကုန်ထားတဲ့ငွေတွေကလည်းနဲတာမှမဟုတ်တာကိုကိုရွှေစင်းအဖို့တစ္ဆာရှိဖို့ပဲအရေးကြီးပါတယ်လို့ပြောလိုက်ပါတယ်
ကိုကိုရွှေစင်းကိုဘယ်တော့မှတစ္ဆာမပြတ်ဘူးဘယ်တော့မှလည်းတစ္ဆာမပေါက်ဘူးအလန်ကြားပြောလိုက်ကြကိုကိုကိုရွှေစင်းယုံပါတယ်ပြီးတော့ကိုကိုရွှေစင်းကိုလည်းယုံပါအချိန်တန်တော့ကိုကိုနဲ့ရွှေစင်းတို့ဟာตายရတဲ့အိမ်တော်တစ်ခုကိုထူထောင်ကြမှာပါကိုကိုရွှေစင်းကိုယုံပါတယ်ကိုကိုစိတ်မကောင်းတာကကိုကိုတို့ချစ်သူဘဝတက်တန်ကဘာမှမကြသေးဘူးကိုကိုကနိုင်ငံခြားထွက်ရတော့မယ်ဆိုတော့စိတ်မကောင်းဖြစ်မိတာပါကွယ်မိုးကူကူကပြောလိုက်တာရွှေစင်းကကိုကိုသားချစ်သူတက်တန်ဘာမှမကြသေးဘူးလို့ထင်နေပြီမဲ့ရွှေစင်းကတော့ရွှေစင်းအချစ်တွေကနှစ်ပေါင်းများစွာကချစ်သူတွေလို့ပဲအောင်းမေးမိပါတယ်ကိုကိုရဲ့ဆိုပြီးပြောလိုက်ပါတယ်ရွှေစင်းကကိုကိုထင်တာထက်တော့ကိုကိုကိုပို့ပြီးချစ်တတ်နေပါလားကွယ်မိုးကူကူကပြောလိုက်တော့ရွှေစင်းကဒါကြောင့်ရွှေစင်းကကိုကိုကိုပြောတာပေါ့ကိုကိုသွားချင်တဲ့ခီးကိုအေးရအေးချောင်းသွားပါကိုကိုကိုစိတ်ရှည်ရှည်ထားပြီးစောင့်နေပါမယ်လို့ပြောလိုက်ပါတော့တယ်မိုးကိုကိုခွဲလွန်သွားတဲ့ကိစ္စနဲ့ပတ်သက်ပြီးအခြားလူတွေယုံချင်ယုံကြပေမဲ့ရွှေစင်းကတော့လုံးဝမယုံပါဘူးကိုကိုမသိဘူးကိုကိုမသိဘူးနော်ဆိုပြီးတော့စိတ်ဝေဒနာတွေခံစားနေရတယ်ဒါကြောင့်ရွှေစင်းရဲ့မိတ်ဆွေအပေါင်းအသင်းတွေမိသားစုတွေကပါလုံဆောင်မှစိတ်မကောင်းဖြစ်ကြရတယ်ကိုကိုမသိဘူးကိုကိုမသိဘူးနော်ကိုကိုမသိဘူးကိုကိုရေမိုးရီမဲလာပြီမကြရင်မိုးရွာတော့မယ်နော်မိုးရွာရင်မိုးရီထဲမှာကိုကိုလက်မောင်းလေးကိုခံပြီးမိုးရီထဲမှာလမ်းလျှောက်ရအောင်နော်ကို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 ရေလာပါတော့ကြီးခင်းကြီးကတမောမောဆိုပြီးလုံးစောမှဝမ်းနဲ့ပူဆွေးရပါတော့တယ်မိုးကိုကိုက2001ခုနှစ်ဩဂတ်လ10ရက်နေ့မှာနိုင်ငံခြားမှာရုတ်တရက်ကွယ်လွန်သွားခဲ့ပါတယ်မိုးကိုကိုနဲ့လို့ပေါ်ခံမဲ့အချို့ကမြမပြီမှာရှိရဲမိုးကိုကိုမိတ်ဆွေအပေါင်းအသင်းမိဘဆွေမျိုးတွေစီကိုဖုန်းဆက်အကြောင်းကြားခဲ့ပါတယ်။မိုးကိုကိုကွယ်လွန်ခဲ့ရတဲ့တရင်ကိုတငယ်ချင်းအချို့ကမိုးကိုကိုရဲ့ချစ်သူရွှေစင်းစီကိုဖုန်းဆက်ပြီးတရင်ပေးခဲ့တဲ့အခါကလင်ကလင်းဆိုပြီးလွန်စောမှခြေတော်စာဖုန်းမိနေကြရတယ်။အဲ့ဒီနေ့က2001ဩဂတ်လ10ရက်နေ့ဖြစ်ပါတယ်။ဟယ်လိုဆိုပြီးလွန်စောမှခြေတော်စာပေါ်ထွက်လာတဲ့ဖုန်းကိုရွှေစင်းကောက်ခံလိုက်ပါတယ်။ရွှေစင်းပြန်ပြီးဆက်နေတဲ့ဖုန်းမှာရွှေစင်းရဲ့လက်ကင်ဖုန်းမဟုတ်ပါဘူး။သူတို့အိမ်မှာတက်ဆင်ထားတဲ့ဖုန်းပဲဖြစ်ပါတယ်။ဒီလိုနဲ့တစ်ဖက်ကပြောလိုက်တော့ဟုတ်ပါလေရှင်ကျမရွှေစင်ပါအခုပြောနေတာဘာတူပါလေရှင်ရွှေစင်ကပြောလိုက်ပါတယ်တစ်ဖက်ကပြောလိုက်တော့ရွှေစင်ကဘင်းကတောက်ထွန်းလေဆိုပြီးတော့မေးလိုက်ပါတယ်ရှင်မကြောက်ရဘူးကြည်ကြည်ပြောပါလို့ရွှေစင်ကအတန်မြင့်ပြီးပြောလိုက်ပါတယ်ဟယ်လိုဘာမှမကြောက်ရဘူးရှင်ဆိုပြီးရွှေစင်ပြောနေစမှာဖုန်းလိုင်းကျသွားတယ်ဟဲ့ဘင်းကဖုန်းမမတည်ဘူးဖုန်းလိုင်းကကြာသွားပြန်ပြီဆိုပြီးတော့ဖုန်းကိုပြန်ချပြီးထွက်သွားမယ်အပြုမှာကလင်ကလင်းဆိုပြီးတော့ဖုန်းတန်မြည်လာပါတယ်ရွှေစင်လည်းပြန်လဲပြီးတော့ဖုန်းကိုကန်လိုက်ရပြန်တယ်ဟယ်လိုဆိုပြီးရွှေစင်ပြောလိုက်တော့တဖက်ဖုန်းကနေမချမ်းရဘူးရှင်ကြည်ကြည်ပြောပါရွှေစင်ကစိတ်မရှိစွာနဲ့ပြောလိုက်တော့တဖက်ကလည်းဟမ်ဘာရီမဲကိုမသိဘူးဖုန်းတစ်စီသေးရည်နဲ့တူတယ်ဆိုပြီးတော့ဖုန်းကိုအတက်မြအောင်ကွက်ကနေမြအောင်ချလိုက်ပါတော့တယ်ဒီနောက်ရွှေစင်လည်းဖုန်းနဲ့ကထွက်သွားလိုက်စင်မှာကလင်ကလင်ဆိုပြီးတော့ဖုန်းတန်မြည်လာကြတစီတရွေတွေပဲဖြစ်မှာလို့ရွှေစင်ထက်မှန်ပြောလိုက်ပြီးဖုန်းကြိုကိုဖြတ်လိုက်ပါတယ်ဖုန်းကြိုဖြတ်လိုက်ပြီးရဲ့အခါဟဲအခုမှသတိရတယ်ငါဖုန်းကိုပါပိတ်ထားမှာကိုကိုကဒီနေ့ညချမ်းမှာငါ့ကိုဖုန်းဆက်မှာတွေးတော့ပြီးတော့သူ့ရဲ့ဖုန်းကိုလည်းပိတ်ထားလိုက်ရပါတော့တယ်ဒီလိုနဲ့ရွှေစင်ကမိုးကူကိုတေးဆုံးတဲ့တဲ့င်းအဲ့ဒီနေ့ကမတိခဲ့ရပါဘူးရွှေစင်ရဲ့တငယ်ချင်းတွေဖြစ်ကြတဲ့ဝင်းဝါနဲ့ရင်းတို့ကမိုးကူကိုတည်ဆုံသွားတဲ့တရင်ကို2001ဩဂတ်လ3ရက်နေ့ကမှသိရတယ်။အဲ့ဒီနေ့မတိုင်မီ2001ဩဂတ်လ10ရက်နေ့ကဝင်းဝါကမိုးကူကိုအမတ်တမဲတွေ့လိုက်ရတယ်။ဒီလိုတစ်ချိန်တည်းမှာပဲရင်းကလည်းမိုးကူကိုတွေ့လိုက်ရပြန်တယ်။ဒါကြောင့်ရင်းနဲ့ဝင်းဝါတို့ကလောဆောင်မှဝမ်းသာလို့ရွှေစင်းကိုပြောလိုက်တာ။ရွှေစင်ကသူတို့နှစ်ဦးကိုမိုးကူကိုပြန်မရောက်သေးကြောင်းပြောရမှာရင်းနဲ့ဝင်းဝါတို့ကမယုံကြပါဘူး။အဲ့ဒီရက်တွေမတိုင်မီ2001ဩဂတ်လ10ရက်နေ့မှပဲမိုးကူကဒိုင်းနမနိုင်ငံမှာကွယ်လွန်ခဲ့ရရှာပါတော့တယ်။မိုးကူကိုတည်ဆုံတဲ့တရင်ကိုရွှေစင်တည်ရတဲ့အချိန်မှာမဖြစ်နိုင်ဘူး။ကူကူတည်ရမှာဖြစ်နိုင်ဘူးလို့အော်ကြီးကျင်နဲ့ပြောလိုက်ပါတယ်။ဒီနောက်ကူကူမတည်ဘူး။ကူကူမတည်ဘူး။ကူကူမတည်ဘူးနော်။ဆိုပြီးတတူတူပြောရင်ကမူးမေ့လဲကျသွားပါတော့တယ်။မိုးကူကိုတည်ဆုံတဲ့တရင်ကိုအားလုံးကယုံကြည်ကြပြီမလဲ။ရွှေစင်တယောက်ကတော့လုံးဝမယုံကြည်ပါဘူး။ရွှေစင်မယုံတဲ့အကြောင်းကခိုင်လုံစွာရှိနေပါတယ်။အဲ့ဒီခိုင်လုံစွာရှိသားတဲ့ယုံကြည်ချက်ကမိုးကူကရွှေစင်စီကို2001ဩဂတ်လ9ရက်နေ့မှာဒိုင်းနမနိုင်ငံမှာအပြီးပြင်လာမယ်လို့ပြောဆိုထားခြင်းကတိစကားအခိုင်အမာရှိထားတဲ့အတွက်ဘသူကပင်ဘလို့ပင်မိုးကူကိုတည်ဆုံတယ်လို့ပြောကြပြီးမှလည်း
ရွှေစင်ကမယုံဘူးမယုံဘူးလို့ပဲပြောနေပါတော့တယ်ကိုကုမသိဘူးကိုကုမသိဘူးနော်ဆိုပြီးတထွတ်ထွတ်ပြောရင်ကမူးမိလဲကြတော့ပါတော့တယ်မိုးဖွဲလေးကြီးကြလာပြီအဲ့ဒီအချိန်မှာကိုကုဘာဖြစ်နေရလဲလို့ရွှေစင်ကမတူးမကျဲလေးနဲ့သူ့ကိုမေးလိုက်ပါတယ်သူရွှေစင်ပြောတဲ့စကားကြားရနေရွှေစင်ကိုလှည့်ပင်မကြည့်ပဲတခြားနေရာကိုငေးမောကြည့်နေပါတယ်သူကရွှေစင်ကိုတစုံတကူအထက်စိတ်ကောက်နေခြင်းတော့ဖြစ်ရမတူပါဘူးကိုကူဘာဖြစ်နေရလဲဒုတိယအချိန်ရွှေစင်ကထက်မှန်မေးလိုက်တော့သူ့စီမှာဟင်းဆိုရဲတပြင်းချက်တန်ကိုကြားလိုက်ရပါတယ်ရွှေစင်ကသူ့ရဲ့ပခုံးကိုကိုင်မဲ့အပြုတ်မှာသူကထိုင်ရမနဲ့ထားလိုက်တာကြောင့်ရွှေစင်လက်မှာတလန်းကြီးဖြစ်သွားတယ်ကိုကူရွှေစင်ကိုဘာလို့စကားမပြောတာလဲပြောလိုက်ပါတယ်သူကရွှေစင်ကိုကြော်ပြီးပြီးမတ်တက်ရက်နေတယ်။ရွှေစင်မှာထိုင်လျက်မိုးမတပြည့်ပြည့်ရွာချလိုက်ပါတယ်။သူဒီအနားမှာထက်သွားမဲ့အခါခြေလှမ်းပြင်လိုက်စင်မှာကိုကိုလို့ခေါ်လိုက်တာကြောင့်သူလမ်းမဲ့ခြေလှမ်းတွေရက်တန့်သွားပါတယ်။သူ့ခြေလှမ်းတွေရက်တန့်သွားပြီမလဲ။ရွှေစင်ကိုလှည့်ပြီးမကြည့်ကြောခန့်လို့နေပါတယ်။ကိုကိုအခုဘယ်သွားမလို့လဲ။မိုးတွေရွာလာပြီ။ကိုကိုနဲ့အတူမိုးရီထဲမှာလမ်းလျှောက်ကြမယ်လေ။ရွှေစင်ပြောလိုက်တဲ့အခါသူခြေစုံရက်နေတဲ့ခြေတော်အစုံကစတင်ရှိကိုလန့်ပြီးတော့ရွှေစင်အနာမှာစတင်ပြီးတော့တလန်းချင်းထွက်တော့ပါတော့တယ်ကိုကိုရွှေစင်ကိုထားခဲ့မလို့လားဆိုပြီးရွှေစင်អော်ပြောပြီးမှလည်းသူ့နောက်ចောင်းကိုပြែမကြည့်ပဲနဲ့ရှိကိုသာဥတီလို့တွားနေပါတယ်ကိုကိုရွှေစင်ကိုရက်ဆက်တော့မှလားကိုကိုနောက်ကိုရွှေစင်လိုက်ပြရစေဆိုပြီးတော့ရွှေစင်ထိုင်ရကနေပြောလိုက်တယ်ရွှေစင်ကထိုင်ပြီးတော့ပဲអော်ဟစ်နေပြီးမှလည်းသူ့မှာအဲ့ဒီနေရာမှာထားလို့မရတော့ကြောက်ချထားသလိုဖြစ်နေပါတယ်ရွှေစင်ရေခွဲအောင်ပဲခေါ်နေပြီမလဲတချင်းမြပင်လင်မချေအဲ့ဒီအချိန်မှာမိုးကလုံဆောင်မှတည်တည်မဲမဲရွာလျက်ရှိနေပါတယ်ကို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 နေပါဦးရွှေစင်လမ်းကိုခေါ်နေပြီမလဲသူကရွှေစင်ရဲ့ဝေးတဲ့ဝေးရကိုရောက်သွားပြီးတော့လုံဆောင်မှမောင်မဲနေအမောင်တူတဲ့ကိုဝင်ရောက်ပြောက်ခွေသွားပါတော့တယ်ဒီကရွှေစင်မှာအိုးကိုကိုရေဆိုပြီးတော့ချုံးမဲချငိုကြွေးပါတော့တယ်မိုးတွေမှလည်းလုံဆောင်မှပူမှုသေးလာတယ်ကိုကိုရေဆိုပြီးယူချိုးမိအော်ဟစ်ပြီးတော့ငိုကြည့်ပါတော့တယ်ကိုကိုလို့ဆိုပြီးရွှေစင်အော်ဟစ်လိုက်တဲ့အခါသမီးသတိထားလေဆိုပြီးရွှေစင်မိခင်ကသတိပေးလိုက်ပါတယ်ရေဆိုပြီးတော့ရွှေစင်ကရေတန်းတက်လိုက်ရာသူ့ရဲ့နှခမ်းပေါ်ကိုရေတစ်စက်တစ်စက်ကျလို့လာပါတော့တယ်သမီးသတိရပြီလားဆိုပြီးရွှေစင်ဖခင်ကမေးလိုက်တော့ရွှေစင်ကသမီးဘယ်ရောက်နေရလဲမေးလိုက်ပါတယ်သမီးမူးမေသတိလည်သွားလို့အခုစီယုံဘုံကိုရောက်နေရလေဆိုပြီးတော့ဖခင်ကသူ့ရဲ့စန်စာလေးကိုယူရစွာပုတ်သက်ပင်းနဲ့ပြောလိုက်ပါတယ်ဒီကားရွှေစင်ကသူကသူ့ကိုလွန်စွာစိန်ကရက်ဆက်စွာနဲ့ကြောခိုင်းပြီးတော့မိုးရီထဲမှာပဲအမောင်တူကြီးတဲ့ကိုဝင်ရောက်ပြောခွေသွားတာကိုပြန်လဲအမဲရမိပြီးမျက်ဝန်းထဲမှာမျက်ရည်တွေဝဲလာတယ်ရွှေစင်မူးမေသတိလည်နေမနှောစီတွေကပြည့်လွင်ပြီးတော့သူစီကိုရောက်ပြီးသူ့ရဲ့ကြောခန့်ရဲဆက်ပုံတွေကိုပြန်လေတတိရမိလာတယ်။လုံဆောင်မှပဲဝမ်းနဲ့ကြေခွဲရပြန်ပါတယ်။ဒီနောက်ရွှေစင်က"အော်ကိုကိုရေ"ဆိုပြီးစိတ်ထဲမှာညင်သာစွာတန်းတားလိုက်မိပါတော့တယ်။အဲ့ဒီအရက်ကလုံဆောင်မှတိတ်ဆိတ်လို့လုံဆောင်မှပဲငြိမ်းချလာတယ်။တိရိပ်ဝါရီတွေလုံဆောင်မှပေါက်ရောက်နေရကြအေးမြလာတယ်။အဲ့ဒီအရက်ကိုရောက်လာသူအပေါင်းတို့ကတောကဝေဒနာအပူပင်တွေပျောက်ကင်းကြရတယ်။အဲ့ဒီရဲ့လုံဆောင်မအရေးကောင်းတဲ့တပင်ကြီးအောက်ကဝါကုပ်ပြည့်လေးပေါ်မှာလုံဆောင်မတည်ငြိမ်အေးချမ်းစွာတရားအားထုတ်နေတယ်။ယောဂီဝေအမျိုးသမီးငယ်လေးတဦးကအသက်အရွယ်နဲ့မမြအောင်တည်ကြည်ခင်ညာစွာတရားဘာဝနာကိုအားထုတ်လျက်ရှိတယ်။အဲ့ဒီမိန်းကလေးကလုံဆောင်မအပြစ်ကင်းစွာလူဘဝကြီးကိုစိတ်ကုန်ခန်းတဲ့အလားလုံဆောင်မအေးချမ်းနဲ့လုံဆောင်မအေးမြတဲ့တရားကိုရှုမှတ်နေရမှာလုံဆောင်မအေးမြလာပါတယ်။အဲ့ဒီယောဂီဝေမိန်းကလေးမှာရွှေစင်းလို့ပြောဖို့ပဲမလိုတော့ပါဘူး။ရွှေစင်ကလုံဆောင်မအပူပင်တောကဝေဒနာတွေဖီစီးနေသူဖြစ်တဲ့အတွက်အဲ့ဒီအရာကိုရောက်တဲ့အခါလုံဆောင်မအေးချမ်းသွားခဲ့ပါတယ်ဒီလိုအေးချမ်းရခြင်းမှာလဲဆီယာကြီးဒေါ်ဝနတင်ကြီးကြောင့်ပဲဖြစ်ပါတယ်အဲ့ဒီဆီယာကြီးဒေါ်ဝနတင်ကြီးမှာသီလရှင်တစ်ပါးဖြစ်ပါတယ်ဆီယာကြီးဒေါ်ဝနတင်ကြီးကငြိမ်းချမ်းတရားတဲ့နေ့မြေတရားရိပ်သားဆိုပြီးအမိပေးပြီးတရားကြောင်းလေးကိုဖွင့်လှစ်ထားတယ်ရွှေစင်တို့မိဘတွေနဲ့လည်းသီလရှင်ဆီယာကြီးကဆွေမျိုးတွေဖြစ်တဲ့အတွက်ရွှေစင်ခံစားနေရတဲ့တောကဝေဒနာအပူကိုတရားရှိအေးနဲ့ကုသခဲ့ရကြောင်းရွှေစင်မှာငြိမ်းချမ်းတဲ့အသည့်ကိုရရှိခဲ့ပြီးရနာတောကဝေဒနာအပူတွေပျောက်ခင်းပါတော့တယ်ရွှေစင်ကသူတည်ဆုံးကွယ်လွန်ခြင်းနဲ့ပတ်သက်လို့တောကဝေဒနာတွေအလိုလေခံစားနေရတယ်
ရှေ့စင်းကသူသေးဆုံးတာကိုလည်းလုံးဝမယုံကြည်ပါဘူး။တီရမဖြစ်နိုင်ဘူးလို့လည်းယုံကြည်ထားတယ်။ဒါကြောင့်မဲတော့ကအဖူတွေဖိစေပြီးအစာတော့ပြတ်အိပ်ပြတ်နဲ့စိတ်ဝေဒနာကိုခံစားနေရတယ်။မိဘနှစ်ပါးနဲ့တငယ်ချင်းမိတ်ဆွေတွေကလည်းရှေ့စင်းအတဲဝမ်းနဲ့နေရရှာတယ်။ဒီနောက်ရှေ့စင်းမိဘတွေနဲ့ဆွေမျိုးတော်ဆက်တဲ့တီလာရှင်ဆရာကြီးဒေါ်ဝနာတင်ကြီးစီကိုအကျိုးအကြောင်းပြောပြီးတော့ငြိမ်းချမ်းသာသနာနေမြေကိုရွှေစင်းကိုပို့ပေးလိုက်ရပါတော့တယ်။ရာဇကြိုပြည်မှာကိတာခေါ်ရမီအမည်ရှိတဲ့အမျိုးသမီးတဦးရှိပါတယ်။တနေ့သောအခါသူလွန်ဆုံးမှချစ်မြတ်လို့တဲ့တဦးဒီသောသားကလေးတေဆုံးရတဲ့အထက်သောကရောက်ပြီးသားကလေးကိုပိုက်ပြီးတော့တမျိုးလုံးလှည့်ပေးပြီးတော့သားတော်မောင်ပြန်ရှင်လာအောင်ဆေးကုခိုင်းပါတယ်။ကျမသားလေးကိုအသက်ပြန်ရှင်လာအောင်လှုပ်ပေးပါရှင်။ဆိုပြီးတော့ငိုရုံမြည်တဲ့လေရဲ့အယူမကြီးတစ်ပိုင်းဖြစ်ပြီးတမျိုးလုံးလက်ပဲသွားလာနေရရှာပါတော့တယ်။ဒီကားပညာရှိတယောက်ကတင်သားကိုအသက်ပြင်းရှင်လောက်ကူးတနိုင်တဲ့ဆေးဆရာကဈေးတဝန်းကျောင်းတော်မှာရှိတယ်။အဲ့ဒီကိုသွားပါကလေးမ။ဆိုပြီးတော့ခိတာကိုရမီကိုပညာရှိပုဂ္ဂိုလ်ကပရိရဲ့တုံပြီးမျက်စောဖျားစီကိုလွတ်လိုက်ပါတော့တယ်။ခိတာကိုရမီလည်းအဲ့ဒီစကားကြားလို့မျက်ရည်တွေကိုတုပ်ပြီးတော့ပညာရှိကိုကျေးဇူးတင်ပါတယ်လို့ပြောပြီးတော့သားတီကိုပိုက်ပြီးဈေးတဝန်းကျောင်းတော်ကိုခတ်ထုတ်ထုတ်သွားရှာပါတော့တယ်။စီရင်ဝန်ကျောင်းတော်ကိုရောက်တဲ့အခါမြတ်စွာဘုရားကိုတွေ့လိုက်ရနဲ့။တားလေးအသက်ပြန်ရှင်လောင်းကိုပေးပါအရှင်ဘုရား။ဆိုပြီးတော့ခိတာဂောရမီကငိုယုံမြည်တမ်းပြီးရှောက်ထားလိုက်ပါတော့တယ်။ဒီကမြတ်စွာဘုရားကခိတာဂောရမီကိုတစ်ချက်ချင်းရှုလိုက်ပြီးရနာ။ကုသပါမယ်ချစ်သမီး။ဒါပေမဲ့စီးဖို့ဖို့အတွက်မုံကြီးစီလက်တစီကိုလူမတီးတဲ့အိမ်မှာသွားတောင်းပါ။အခုပင်မြူရဲသွားပြီးတော့ဆိုပြီးတော့ပြောလိုက်ပါတယ်။ခိတာဂောရမီလည်းတားတီကိုပတ်ပြီးလူမတည်ဘူးတဲ့အိမ်တွေကိုလိုက်မိတာအဲ့ဒီအိမ်ကလည်းလူတည်ဘူးတယ်ဒီအိမ်ကလည်းလူတည်ဘူးတယ်ဆိုပြီးအဖြေကိုသာရရှိပါတယ်ရာစကြိုပြည်တမျိုးလုံးအိမ်ပေါင်းစီရောက်ခဲ့ပြီလူမတည်ဘူးတဲ့အိမ်ဆိုပြီးမတွေ့ရပါဘူးဒီခါကျမှခိတာခေါ်တဲ့မိမဖက်ဖက်မိုးရပါတော့တယ်လူမတည်ဘူးတဲ့အိမ်ကိုလိုက်ပြီးမင်းကခိတာခေါ်တဲ့မိရဲ့စိတ်ထဲမှာတဖြည်းဖြည်းချင်းအသိဉာဏ်တစ်ခုဝင်ရောက်လာပါတယ်ဟဲ့ငါရဲ့သားတဦးလေးသာတည်ရမဟုတ်အချားလူတွေလည်းတည်ကြတာပါပဲ။တည်ခြင်းတရားလူတိုင်းမလို့ဆန်နိုင်တဲ့သဘာဝတရားပဲ။လူဆိုတာတည်မျိုးတွေပါလား။ဆိုပြီးတော့တွေးတော်မိပြီ။အသီးစိတ်ဝင်ရောက်လာပြီးရင်တော့သူ့ရဲ့ရင်ခွင်နဲ့ပိုက်ထွေးထားတဲ့သားကလေးအလောင်းကိုတည်ရတင်ဆိုင်မှာမြေမြုပ်လိုက်ပါတော့တယ်။မြေမြုပ်ပြီးရခါခိတာဂောရမီကမြတ်စွာဘုရားစီကိုတစ်ခေါက်ပြန်တော်ပါတော့တယ်။မြတ်စွာဘုရားကမဟာကရုဏာမြတ်တာတော်မြတ်ပေးလို့ပြီ။ခိတာဂောရမီရဲ့အပူမျိုးကိုငြင်းစေလေရဲ့။အေးမြကြည်လင်တဲ့တရားဓမ္မကိုဟောကြားတော်မူလိုက်တဲ့အခါပါရမီဓာတ်ခင်ရည်တန်သူကလေးဖြစ်လို့တရားသူတရားမြတ်ကိုရရှိပြီးတော့ရဟန်းထေရီမှာတဦးဖြစ်သွားပါတော့တယ်။ဆရာကြီးဒဝနာသင်္ကေကခိတာဂောရမီအကြောင်းကိုပြောပြလိုက်တဲ့အခါရွှေစင်မှာတပင်းအရှိကြီးကိုချလိုက်ပါတော့တယ်။ကဲသမီးရွှေစင်ဆရာကြီးပြောတယ်ခိတာဂောရမီအကြောင်းကိုသဘောပေါက်တယ်မဟုတ်လား။နေလိုက်တော့ရွှေစင်မှာတစုံတရာပြင်မပြောပဲခေါင်းကိုညင်သာစွာညှိလိုက်ပါတော့တယ်။ဒီနောက်ဒီလာချင်းဆရာကြီးဒေါဝနာတင်ကြီးမှာဆက်လက်ပြီးတော့ဒါဆိုသမီးဖြစ်ချင်တာကိုပြောပါမိတော့ရွှေစင်မှာဒုတိယအကြိမ်တပင်းချလိုက်ပြီးရနာသမီးအေးမြတဲ့နေရာမှာချမ်းမြေ့ငြိမ်းချမ်းတဲ့တရားကိုရှုမှတ်ချင်ပါတယ်ဆရာကြီးဆိုပြီးပြောလိုက်ပါတယ်ဒါဆိုသမီးရွှေစင်ကမောင်မိုးကိုကိုကွယ်လွန်တာနဲ့ပတ်သက်ပြီးတကယ်ကွယ်လွန်သွားတယ်ဆိုတာယုံမိလားဆရာကြီးဒေါဝနာတင်ကြီးကမေးလိုက်တော့ရွှေစင်ကပြန်မရနိုင်တော့တဲ့အရာကိုသမီးပူဆွေးနေလို့ကတော့ကိတာဂောရမီလို့တားတီပတ်ပြီးအယူပမာဖြစ်နေမှာပါတကယ်တော့သမီးဟာကိုကိုကိုတောကအပေါ်ရင်းနဲ့ရှိနေတဲ့သူဟာအခုတော့ဆရာကြီးရဲ့အေးမြရဲ့တရားကြီးအေးနဲ့တိုက်ကျူးတဲ့အခါရင်းနဲ့အေးမြသွားပါတယ်အခုလိုအေးမြခြင်းနဲ့ထက်တော့သမီးကိုယ်တိုင်လည်းယောဂီဘဝနဲ့ငြိမ်းချမ်းခြင်းကိုရှာဖွေခြင်းပါတယ်သမီးဟာသူ့အတွက်တောကဝေဒနာတွေကိုခံစားခဲ့ရပါတယ်အဲ့ဒီဝေဒနာတွေကိုခံစားနေရမယ့်အစားတော်လေသူအတွက်ပူဆွေးမနေတော့ပဲသူ့အတွက်ဘဝကူးကောက်အောင်ပြုလုပ်ပေးခြင်းပါတယ်ဆိုပြီးတော့ပြောလိုက်ပါတယ်သာဓုသာဓုသာဓုဆိုပြီးတိလာရှင်ဆရာကြီးကရွှေစင်ကိုလုံဆုံးမကျင်းတဲ့အားရဝမ်းသာစွာနဲ့သာဓုခေါ်လိုက်ပါတော့တယ်ကိတာဂောရမီအကြောင်းကိုနားကျလိုက်ရတဲ့ရွှေစင်မှာအပူတော့ကလေးကင်းဝေးစေခဲ့ရပြီမိမိကိုချစ်တယ်ချစ်တယ်လို့ပြောခဲ့ပြီးမဲ့လေတင်မင်းရဲ့ခေါ်ဆောင်မှုနောက်ကိုသူမလိုက်လို့ပြီးမဲ့လေသူကလိုက်သွားရတော့မယ်အပြန်လဲမရှိသူတယောက်အတွက်ဝမ်းနဲ့ပူဆွေးနေပါကအကျိုးတရားမရှိပါဘူးချစ်ခင်ပေါင်းတင်ဆက်ဆံခြင်းကနောက်ဆုံးကြွေကွင်းရှိစေသည်ဆိုသလိုလူကနောက်ဆုံးတော့လာရလန်းကိုပြန်ကြရပါတယ်အော်သ
ူအတွက်ပူဆွေးငိုကြွေးနေမယ်ဆာသူကောင်းတဲ့ပုံပွားကိုရောက်ဖို့ငါလှုပ်ပေးလိုက်ရဲ့ငါအချစ်တွေကိုပြတ်လိုက်တယ်လို့ဖြစ်မှာသူလည်းနောက်ဆက်မတင်ပဲဘဝအကူးပြောင်းသွားမှာပါကိုကိုကြီးအမြဆိုပြီးဒေါ်လေးသူကိုအမြတန်းပေးဝေလိုက်ပါတော့တယ်မိုးလေးကနေစီဆိုပြီးကြေလောင်စွာထွက်လာခဲ့ပါတယ်အဲ့ဒီအတန်းကိုရွှေစင်ကောင်းစွာမှတ်မိတယ်အဲ့ဒီအတန်းရှင်ကိုလည်းကောင်းစွာသိတယ်ရွှေစင်နိုးတဝက်အိတ်တဝက်နဲ့အိမ်မက်လိုလိုဖြစ်နေမိပါတယ်မိုးလေးကနေစီလို့ထက်မဲ့ကြားပြန်တယ်ဟောကိုကိုနိုင်ငံခြားပြန်လာပြီဆိုပြီးတော့အိတ်ရတဲ့ခါရွှေစင်ကမန်းကနေထားလိုက်တယ်ရွှေစင်လုံးဆောင်မှဝမ်းသာလို့နေပါတယ်ကိုကိုကြီးလာပြီဟေးဆိုပြီးရွှေစင်အိမ်ပြင်ကိုထွက်လိုက်တဲ့အခါတွက်လိုက်တဲ့ခြေလန်းတွေကချက်ချင်းရက်တန်သွားပြီးပြုံးနေအပြုံးတွေကလည်းချက်ချင်းပြောင်းလဲသွားတယ်ဟဲ့သူတည်သွားပြီပဲကိုကိုတည်သွားပြီပဲဆိုပြီးအတီတရားဝင်ပြီးတော့ရွှေစင်ရဲ့မျက်ဝန်းမှာမြင့်ရီဘာပင်ပေါ်ကိုတလေချင်းစီးစင်းလာခဲ့ပါတော့တယ်မိုးရီကနေစီဆိုပြီးသူကရွှေစင်းနဲ့ဝေးရခလန်းလန်းမအော်ပြီးခေါ်လိုက်ပါတယ်ရွှေစင်းလဲကြည့်မိတယ်သူကရွှေစင်းကိုလဲလန်းပြလိုက်ပါတယ်ဘာရဲ့မသိသူ့ကိုရွှေစင်းကလက်ဝဲရမ်းပြလိုက်မိပါတယ်သူကဂျင်းမောင်မီကိုဝေးထားတယ်ရှန်အကြီးအညူရောင်အကွက်ကိုဝေးထားတယ်ဂျင်းအုပ်ထုတ်လဲစောင့်ထားတယ်မိုးရီကနေစီလို့ခလန်းလန်းကပဲသူကချူတာစွာခေါ်လိုက်ပါတယ်ကိုကိုလိုရွှေစင်ကပြန်ခေါ်လိုက်ပါတယ်ရွှေစင်ကိုကိုကိုလာပြီးနှုတ်ဆက်ထားလို့သူကပြောလိုက်တော့ဟဲကိုရေဆိုပြီးတော့ရွှေစင်တက်လိုက်ပါတယ်ရွှေစင်ကိုကိုကိုကျေးဇူးတင်တယ်သိလားကိုကိုကြောင့်ရွှေစင်တော့ကဝေဒနာအပူတွေခံစားနေရတာကိုကိုစိတ်မကောင်းပါဘူးဒါကြောင့်လေရွှေစင်အနာကဘဲမောက်ကိုကိုသွားလို့မရဖြစ်နေတယ်အခုတော့ရွှေစင်ဟာငင်းချင်းတရားနဲ့နေမျိုးကိုရောက်သွားပြီဆရာကြီးဒေါ်ဝဏအသိကြီးရဲ့တရားတွေကိုနားပြီးအေးချမ်းသွားပြီ။နောက်ပြီးတော့ရွှေစင်ဟာယောဂီဝင်းနဲ့အေးချမ်းတဲ့တရားကိုဆက်လက်ရှာဖွေအောင်ပါ။ဒါကြောင့်ကိုကိုလေးရွှေစင်ကိုစိတ်ချသွားပါပြီ။ပြီးတော့ကိုကိုကလည်းအမြတန်းနဲ့ပေးဝေလိုက်တဲ့အခါကိုကိုသာရုခွန်နိုင်ခဲ့လို့ကောင်းတဲ့ပုံကိုတွားရတော့မှမဟုတ်ရွှေစင်ကိုလာပြီးနှုတ်ဆက်တာပါ။တကယ်တော့ရွှေစင်ကိုကိုကအထီးပူအကမကောင်းမှုတွေကြောင့်ကိုရဲ့ချစ်သူနဲ့စောစောစီစီလမ်းခွဲခဲ့ရတာ။စူပြီးတော့ပြောလိုက်ပြန်တော့ရွှေစင်သူ့ကိုစိုက်ပြီးကြည့်နေရင်မှပဲသူ့ရထားတဲ့အဝေးစားတွေမဟုတ်တော့ပဲလောဆောင်မှာတောက်ပြောင်လာတဲ့နတ်ဝင်နေစားတွေဝတ်ဆင်ပြီးတော့တပြေးပြေးကောင်းရင်ပေါ်ကိုတက်ပြီးတော့ပျောက်ကွယ်သွားပါတော့တယ်အဲ့ဒီအချိန်မှာအောင်းမောင်းခုတ်တဲ့ကြားလိုက်ရတဲ့အတွက်ရွှေစင်အိမ်မက်မက်နေရာမှာလန်လို့တော့ပါတော့တယ်တကယ်တော့တစီတရဲ့ပိတ်တာလို့ဘောဟာတနာဖို့ကောင်းပါတယ်စူပြီးတော့ဒီလားရှင်ဆရာကြီးဒေါ်ဝနသိန်းကြီးကပြောလိုက်ပါတယ်အဲ့ဒီအချိန်မှာပဲရွှေစင်ရောက်ရှိလာတာအော်သမီးတော်အိမ်ရမှာနိုးလာပြီကိုဆိုပြီးတော့ရွှေစင်မိခင်ကပြောလိုက်ပါတယ်မိမျိုးရောက်နေရကြပြီလားဝေးဝါးနေရင်တို့လည်းပါလာရင်နော်ရွှေစင်ကမေးလိုက်တော့မကြသေးပါဘူးကွယ်ဝေးဝါးနေရင်တို့ကလည်းသမီးကိုတွေ့ချင်တာနဲ့ခေါ်လာခဲ့ရတယ်သမီးပြပြလည်းပါပါတယ်ရွှေစင်မိခင်ကပြောလိုက်ပါတယ်ကဲသမီးထိုင်လေကော်ဖီတောင်းအောင်လို့တီလာရှင်ဆရာကြီးဒဝနာတန်ကြီးကပြောလိုက်ပြန်တော့ရင်နဲ့ဝေးဝါးတို့ကရွှေစင်အထက်ကော်ဖီနဲ့မုန့်နေပြင်ဆင်ပေးပါတယ်ရွှေစင်ကလုံးဆောင်မတိငိမ့်စွာပြောဆိုစားတောင်းနေရကြမိခင်နဲ့အတူတငယ်ချင်းတွေဖြစ်ကြတယ်ဝင်းဝါနဲ့ရှင်တို့ကလုံးဆောင်မအံဝန်းနေကြပါတယ်ရွှေစင်ကလုံးဆောင်မပြောင်းလဲခြင်းကိုသူတို့ကအမျိုးအမည်မသိဝေဒနာတွေခံစားကြရတယ်ဝမ်းနေခြင်းဝမ်းသာခြင်းဖြစ်မိကြရတယ်တင်းနာသီလရှင်ဆရာကြီးဒေါ်ဝနသိကေကသမီးရွှေစင်ညအိပ်ပျော်ရလားမေးလိုက်ပါတယ်တင်းမအိပ်ပျော်ပါတယ်ဒါပေမဲ့ဆိုပြီးတော့ရွှေစင်မှာစကားရက်လိုက်ပြီးမိခင်ဖြစ်သူကဒါပေမဲ့ဘာဖြစ်လဲသမီးမေးလိုက်ပါတယ်အိမ်မက်တွေမက်နေရပါဆိုပြီးတော့ရွှေစင်ကပြောလိုက်တော့မိခင်ဖြစ်သူကတစုံတရာပြောမယ့်အပြုမှာဒီလောက်ရှင်ဆရာကြီးကရွှေစင်မိခင်ကိုလက်ကပြလိုက်ပြန်တော့အော်ဆိုးဆိုးကပြောမယ့်စကားကိုဆက်ပြောရမယ်ဆိုရင်တော့ဆိုပြီးတော့စကားလမ်းကြောင်းပြောလိုက်ပြီးတော့ဒီလောက်ရှင်ဆရာကြီးကရွှေစင်ကိုတစ်ချက်ကြည့်ပြီးပြောပြီးတော့သမီးရွှေစင်လည်းအခုဆရာကြီးပြောမယ့်စကားကိုတေချာနားထောင်တော့ဆိုပြီးတော့ပြောလိုက်ပါတယ်ရွှေစင်မှာခေါင်းငိတ်လိုက်ပါတယ်ဒီနောက်တီလာရှင်ဆရာကြီးကဂက္ခုတန်ဘုရားရှင်လက်ထက်ကဆိုပြီးတော့တစီတရဲ့ပိတာရီအကြောင်းကိုအောက်ပါအတိုင်းပြောပြပါတော့တယ်ဘာကြကဘာဝဲရာစချိုပြည့်ရဲ့အနီးတောင်ကြီးငါးလုံးတို့ရဲ့အကြောင်းမှာလုံဆောင်မှကြီးမလာတဲ့ကိုလုံဆောင်မှတင်းငယ်လာတဲ့ဦးကောင်အယိုးစုကြီးရအလွန်ဆိုးတဲ့တရဲတစီပိတာတို့စုပေါင်းမိနေကြတယ်အ
အဲ့ဒီတရေတစီပိတ်တာတွေကတခါခဝက်ချက်သမားတွေဖြစ်တယ်သူတို့ဒီလိုနဲ့အခါတရေတစီပိတ်တာတွေဖြစ်ကြကုန်တယ်သူတို့တရေတစီပိတ်တာဖြစ်ရခြင်းအကြောင်းရင်းကတန်ငါတော်တွေကိုစွန့်ချက်တဲ့အခါတန်ငါတော်တွေရဲ့အအူးအဖျောက်ကိုဝက်ထားပြီးတားငယ်တမင်းငယ်တွေကိုပေးကုန်တယ်အဲ့ဒါကြောင့်သူတို့ကတရေတစီပိတ်တာတွေဖြစ်ချက်ရပါတော့တယ်အဲ့ဒီတရေတစီပိတ်တာတွေကကကုတန်ဖျားပွင့်တော်မူတဲ့အခါအရှင်ဖျားတပည့်တော်တို့ဟာတရေတစီပိတ်တာတွေဖြစ်ကြပါတယ်တပည့်တော်တို့ဟာအစာအာဟာရကိုမစားကြပါလွန်စောမှလည်းစားလောင်နေပါတယ်အာဟာရအစာအသောက်တွေကိုတွေ့နေရပေမဲ့လည်းစားတော့လို့မရပါကျွန်တို့တို့တရေတစီပိတ်တာတွေဟာဘယ်တော့မှမသုံးဆောင်ရပါမလဲဆိုပြီးတော့တရေတစီပိတ်တာတွေကရှောက်ထားကြကုန်တယ်အတင်တို့ငါ့အာမရှောက်ကြပါနဲ့ငါလုံနေတော့မြေကြီးတယူစနာမြောက်တဲ့အခါငါဤညီတော်ကောနာကုံဖျားပွင့်လက်တဲ့ဒီအခါမှရှောက်ကြကုန်ဆိုပြီးကက်ကုတဲ့မြတ်စွာဘုရားကမိန်တော်မူလိုက်တာကြောင့်တရေတစီပိတ်တာတွေကကောနာကုံမြတ်စွာဘုရားပွင့်တော်မူဖို့စောင်းငန်းလေးလို့နေကြကုန်ပါတယ်ကောနာကုံမြတ်စွာဘုရားပွင့်တော်မူတဲ့အခါအစာအာဟာရတွေကိုစားခြင်းနဲ့မစားရအငက်ပေးနဲ့ကြုံနေရတဲ့တရေတစီပိတ်တာတွေကသူတို့မစားရမတောက်ကြရတဲ့အဖြစ်ကိုကောနာကိုမြတ်စွာဘုရားအလျှောက်ထားရာငါလက်ထက်တော်တွင်သင်တို့မလျှောက်ကြပါနဲ့ငါဤမြေကြီးတယူစနာမြောက်သောကာလကတ္တပအမိရှိသောဖျားပွင့်တော်မူပါလိမ့်မည်ဒီအခါမှလျှောက်ကြကုန်လောဆိုပြီးကောနာကိုမြတ်စွာဘုရားကမိန်တော်မူလိုက်ပါတော့တယ်တရေတစီပိတ်တာတွေကလည်းကတ္တပမြတ်စွာဘုရားပွင့်တော်မူမဲ့အချိန်ကိုစောင့်ရပြန်ပါတယ်ကတ္တပမြတ်စွာဘုရားပွင့်တော်မူပြန်တဲ့အခါတရေတစီပိတ်တာတွေကယခင်ဤအတိုင်းကတ္တဗမြတ်စွာဘုရားစီကိုတွားရောက်ပြီးတော့လျှောက်ထားကြပြန်ပါတယ်။ဒီအခါကတ္တဗမြတ်စွာဘုရားကတရေတစီပိတ်တာအပေါင်းတို့သင်တို့သည်ငါဤလက်ထက်မှာမစားရမဝေးရခြင်း။သို့သောငါလွန်သည့်နောက်မြေကြီးတယူစနာနှင့်သုံးကဝုံမြောက်သောအခါငါဤညီတော်ဂေါရမမြည်တဲ့ဖျားပွင့်တော်မူလိမ့်မည်။ဒီအခါမှာသင်တို့ရဲ့အရင်ကဆွေမျိုးဖြစ်ခဲ့ပူသောတရားသူကြီးကရာဇဂျိုပြည်မှာဘိဗိဒါရမြည်တဲ့မင်းတစ်ပါးဖြစ်လိမ့်မယ်။ဒီကကြမှာဖျားအမှုရှိတဲ့တန်ဃာတော်တို့ကိုအလိုပေးပြီးတရားတော်ကိုနားပေးရင်သင်တို့ကိုအမြပေးဝေလိမ့်မယ်ဒီကသင်တို့လောင်းကအောင်စားရတော့ရဝေးရလိမ့်မယ်လို့မိန့်တော်မူပါတယ်ဒီစကားကိုကြားရလို့တရေတစီပိတ်တာတွေကဖျားတဆူနဲ့တဆူအကြာကာလကိုပဲမနှက်ဖြင့်တပတ်ခါခဲ့သို့ထင်ပြီးတော့လုံဆောင်မှဝမ်းသာပျော်ရွှင်ကြပါကုန်တော့တယ်ဂေါရမမြတ်စွာဘုရားပွင့်တော်မူလိမ့်ပြီးရာဇဂျိုပြည်ကိုဂေါရမမြတ်စွာဘုရားအမှုရှိတဲ့တန်ဃာတော်တွေကိုဗိမိတာရမင်းကြီးအလူပေးလေးရှိပါတယ်။တညတနိုင်တရေတစီပိတ်တာတွေကဗိမိတာရမင်းကြီးစီရောက်လာပြီးကြပြီ။ကျွန်ုပ်တို့ကြာမြင့်စွာမျှော်လင့်လို့နေခဲ့ရပါသည်။ကျွန်ုပ်တို့ဟာအမြအကျန်ပေးဝေပါလို့တရေတစီပိတ်တာတွေကနင်းတော်အထင်ကိုဝင်ရောက်ပြီးတော့ရုပ်အထင်ကိုပြပြီးလုံးစောမှဝမ်းနေခြင်းနဲ့ပြောကြကုန်ပါတယ်။ဒီအခါဗိမိတာရလည်းတရေတစီပိတ်တာတွေကိုမြင်ရတော့လုံးစောမှထိတ်လန့်သွားပါတယ်။နောင်နေ့မနေ့မှာဂေါရမမြတ်စွာဘုရားစီကိုသွားပြီးတော့လျှောက်ထားပါတယ်။မင်းကြီးဒီစီမျိုးတွေဖြစ်ခဲ့ဘူးတော့တရေတစီပိတ်တာတို့ဒီ92ကဘာလုံးငမ်းမောသိခဲ့ကြရွေးငါ့နောက်တော့ကတ္တဘထံလျှောက်ရယ်ဘုရားသခင်ကဒီမင်းကြီးအလိုပေး၍အမြတ်ဝေလက်တဲ့သောအကြောင်းစကားကိုကြားတော်မူ၍သူတို့တွေဟာအဲ့ဒီအခါမှစပြီးတောင်းတခဲ့ကြတာ။သင်ရလူပေးတဲ့အခါအမြတ်ဝေပေးပါ။ဆိုပြီးဂေါရမမြတ်စွာဘုရားကမိန်တော်မူလိုက်ပါတယ်။ဘေမိတာရမင်းကြီးလည်းဂေါရမမြတ်စွာဘုရားမိန်တော်မူတဲ့အတိုင်းဆောင်ရွက်လိုက်တာတရေတစီပိတ်တာတို့မှာချမ်းသာရာရသွားပါတော့တယ်ဒီလောင်းရှင်ဆရာကြီးဒေါဝနတင်ကြီးမှာလုံဆောင်မှရှီလျားစွာအထက်ပါအတိုင်းပြောလိုက်ပါတော့တယ်ဒီလောင်းရှင်ဆရာကြီးရဲ့စကားဆုံးသွားတဲ့အခါရွှေစင်မှာသူ့ရဲ့ညကမက်တဲ့အိမ်မက်ကိုပြန်လည်အမက်ရလို့နေပါတယ်မိုးကူကူရဲ့ဘဝတစ်ပါးပြောင်းသွားရတဲ့အဖြစ်ကိုပြန်လည်မြင်ရောက်လာတယ်ဒီနောက်သူမစီမှာတပြင်းချတဲ့ကိုကြားရတယ်ဒါပေမဲ့သူမရင်ထဲမှာဘာမှမရှိတော့ပါဘူးသူလဲကောင်းရဘုံကိုရောက်သွားပါပြီ။ကိုကိုတည်းမဟုတ်တော့ပါဘူး။ဒါကြောင့်သူ့ကိုမလွမ်းချင်တော့ပါဘူး။သူကောင်းတဲ့ဘုံဘွားကိုကူးပြောင်းသွားပြီ။သူဘယ်တော့မှလည်းပြင်းလာမှာမဟုတ်ပါဘူး။ဒီတွင်ငိုစရာအကြောင်းမရှိတော့။ကိုကိုတည်းမဟုတ်တော့တဲ့အထွက်ဝမ်းသာမိတယ်။ဒီတော့ရွှေစင်အတော်စင်းစားတယ်။လူဘွားကိုလည်းစိတ်ကုန်တယ်။နောက်ထပ်ဝေဒနာတွေလည်းမခံစားချင်တော့။အချစ်စုအားရမရှိတော့ကုန်ခန်းကုန်ပြီဘသူကမှလည်းမချစ်ချင်တော့အေးချင်းနဲ့တရားနဲ့ပဲပျော်မွေ့လို့တော့တယ်ရွှေစင်ကမိခင်နဲ့ဖခင်တို့ကိုကြည့်မိတယ်
ဒီနောက်အခြေဆုံးတငယ်ချင်းရင်းနဲ့ဝင်းဝါတို့ကိုလည်းကြည့်မိပြန်တယ်။ဒီနောက်ဒီနောက်ရွှေစင်ကမိခင်နဲ့ဖခင်တို့ကိုအဖေနဲ့အမေဆိုပြီးရွှေစင်စီမှာထွက်ပေါ်လာတဲ့အခါမိခင်နဲ့ဖခင်တို့ကလည်းသမီးလေးလို့မိခင်အတန်ထွက်လာပါတယ်။ပြောလေသမီး။သမီးဘာဖြစ်ချင်နေသေးလဲ။ဆိုပြီးဖခင်ကလမ်းကြောင်းဟပေးလိုက်ပါတယ်။ရွှေစင်မျက်လုံးနှလုံးစုံမေးလိုက်ပြီးရနော်။သမီးတီလာရှင်ဘဝနဲ့ပျော်မွေးတော်မယ်လို့လုံးဆုံးမခိုင်မာတဲ့တန်မင်းစ်စကားနဲ့ပြောလိုက်ပါတော့တယ်။ဟုတ်ကဲ့ပါခင်ဗျာဒီစလန်လေးကတော့ဒီလောက်နဲ့ပဲအဆုံးသတ်သွားပါရခင်ဗျာ။အားပေးနှားဆင်ကြတဲ့ဆောင်းလေးများရဲ့အသံချန်တဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးအထူးတင်ရှိပါရခင်ဗျာ။